လုံးပဲမင်္ဂလာပါရှင်ဒီ20 channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးဖို့အလှည့်ချက်လာတဲ့ဇာတ်လမ်းတွေကတော့စာရင်းသူတွေရေးသားထားတဲ့ဇင်းနရများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုမစတင်ပြီးကျမတို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဇာတ်လမ်းလေးဟာဒီလိုပါပါတော့ရေဒီနေ့ဟိရလေးတွေလက်ဆက်တယ်နော်ဈေးရောင်ရဲ့အတွင်းတဲ့နေရာမှာအယောင်သင်းဆောင်လင်းလာတဲ့ဟင်းသီးဟိရတွေကိုရေစုပ်ဝဲနေအဖြက်ဖြက်ပုံလျံရေစုပ်ရင်းနဲ့အောနေတဲ့သူမှာကုံစိမ့်တဲ့မလေးစွစုသေးတာဖြစ်ပါတယ်မိစုရေမောင်နနံပေးလေး300ဖို့လောက်ထည့်ပေးပါရမယ်အမရေရမယ်ကဲရော့ရုပ်သီးစိမ့်လေးပါပို့ထည့်ပေးထားတယ်စွစုသွဲတယောက်နနံမင်းထည့်ထားတဲ့အိတ်ကိုဝဲသူထံကိုကမ်းပေးလိုက်တယ်ဝဲသူမှာတော့တခြားမဟုတ်စုစုတဲစီကနေဝင်နေကြဖောက်တယ်မဝေသားဖြစ်ပါတယ်ကျေးဇူးပါအေးကဲရော့200ပြန်အမဝေရ900တန်းကိုလှမ်းပေးလိုက်တယ်မဝေပေးလိုက်တဲ့900တန်းကိုယူလိုက်ရင်နဲ့မဝေညနေကျရင်ဒီဒီလေး3နှစ်ပြည့်ဝင်နေစီတယ်ထုံးစံတိုင်းကလေးတွေကိုရေကဲမောက်ကျေးပြီးတော့တိတ်လေးခွဲပေးမလားလို့ဟွန်းကြီးလဲနော်ဝမ်းမနာသမီးတွေဆာရဖူရနဲ့ပင်မလိုက်တာသူ့ကိုမွေးစားတော့ကတော့သာသားရွယ်လေးရှိသေးတယ်ဒီဒီရဲ့မွေးနေ့အမှန်ကိုမသိပဲညီမွေးစားတဲ့ရက်ကိုမွေးနေ့လောက်ပြစ်လိုက်တယ်ကောင်းပါတယ်အေးကောင်းပါတယ်သူ့ရက်နဲ့သူ့ဆက်ကတော့ဟောက်နေတာပဲမဝေရဲ့အပြောကြောင့်စွစုတဲ့မျက်နှာဟာတင်းမာသွားခဲ့တယ်မဝေကမကြင်မနဲ့နဲ့ပြန်ကြည့်ရင်လက်ထက်က900တန်းကိုတစ်စစ်ပအောင်ဆုတ်ကင်လိုက်ရဲ့ဒီမှာမဝေကျုပ်ပါသားဝမ်းနာပြီးတော့မွေဝမ်းမနာပဲမွေရှင်နေပါမဆိုင်ဘူးကျုပ်စီရောက်လာတဲ့နေ့ကျုံမွေးလိုက်တဲ့နေရာကျုံသမီးရဲ့မွေးနေပဲလေအဲ့ဒါဘာဖြစ်လဲတကယ်တည်းသူတို့မွေးရတာလည်းမဟုတ်ဖယ်နေရော့စစ်ပတ်ဆက်ပြန်ယူကျမနဲ့နယ်ပင်နေပြန်ထားခဲ့နောက်လေလာမဝင်နေသမီးနဲ့ပတ်သက်ရင်ဆက်စပ်တိမကန်ဖြစ်တတ်တဲ့စွစုတွေတရားဒေါသတွေထွက်ပြီးတော့မဝေကိုစိတ်ကြိုက်ပြောဆိုလို့နေပါတယ်အမလေးစွာလိုက်တာမွေးစားထားလို့မွေးစားထားတယ်ပြောတာကိုစိတ်ဆိုးရတယ်ရှိသေးတယ်သူမွေးထားရလည်းမဟုတ်ဘယ်ဝါနေဘလို့ပေါက်ဖွာလာတဲ့ဟာမလဲမသိတာ哦တက်တဲလို့ဖြစ်နေလိုက်တာမဝေဆီဟာပြောလေစိုးလေပါလားစွစုတွေတယောက်စိတ်တော်စားနေဈေးကောင်ပေါ်ကထားရက်လိုက်ပြီးမဝေကိုမျက်ထောင်နေကြည့်နေကြည့်လျက်ဆက်ပြောနေဆင့်ကိုတစ်ခွတ်ခုလုံးမိမယ်နော်စွစုတွေရဲ့အတန်အကျဲလာသည်မို့ဘေးဆိုင်ခဲရဈေးတွေတွေဈေးဝယ်သူတွေရဲ့အကြည့်တွေဟာစွစုတွေစီကိုရောက်ရှိလို့လာခဲ့ပါတယ်ဟဲ့စွစုတော်ဟိုမှာလူတွေလည်းဝိုင်းအောင်ပြီးတော့ကြီးနေကြပြီစွစုတွေဆိုင်တဲ့ဘေးချင်းကလျက်ကဆန်းတိုင်းပိုင်းစဉ်မတုတ်ကဝင်ပြီးတော့ထိန်ပြီးတယ်စွစုတွေပြဿနာတက်တိုင်းမှာမတုတ်ကအမြဲတမ်းထိန်မနေကြဖြစ်ပါတယ်။အိုးကြည့်ကြည့်သူဘာဖြစ်လို့ဒီဒီလေးကိုလာထိခိုက်လဲ။ဟဲ့ငါဘာထိခိုက်လို့လဲ။ညီသူ့ကိုမွေးစားထားလို့မွေးစားထားတယ်ပြောရလေ။ဘာရီယာမားနေလို့လဲ။အာဒီမိမပြောလေစိုးလေပဲ။ဒေါသကိုထိန်မရတော့ပဲဘေးမှာရှိတဲ့ပတ်စံထည့်တဲ့4000တက်တာနဲ့မဝေကိုရိုက်ဖို့ဟန်ပြလိုက်တယ်။ဟဲ့ဟဲ့မစ်စုလုံးမဲနော်မတော့ကဘေးကနေစွစုတဲကိုလှမ်းဆွဲလိုက်တယ်ဟဲ့မိဝေညီကလည်းသူမကြိုက်တာကိုဆက်မပြောနေနဲ့သွားပါတော့အေးသွားပါတော့တော်ကြအုတ်ချုပ်ရင်မူရောက်လာမှဖြစ်ပြဿနာတွေကြီးကုန်ပါမယ်ငါပဲကြားရတောင်းမှန်တယ်အေးဟုတ်ပြီလားတတော်မမှန်ပြောလာတဲ့မတော့စကားကြောင့်မဝေမကြည့်တဲ့မျက်နှာထားနဲ့တဲထွက်ခါသွားခဲ့ပါတယ်မဝေထွက်သွားတော့မှဘိုင်းအောင်ကြည့်နေကြတဲ့လူတွေလည်းပြန်သွားခဲ့ကြတယ်မီစုညီရလည်းတဆိတ်စီလေဒေါသထွက်မယ်ဆိုတာကြည့်ပဲစိတ်ကိုရှော့မပေါ့အေးအိုးမစွနိုင်ပါဘူးကျမသမီးကိုထိရင်မရဘူးရှင်ပြောဆိုဆိုနဲ့ဈေးကောင်ပါကိုထိုင်ချလိုက်တယ်ပူပြင်းလို့နဲ့ရာသီဥတုမှာစိတ်တို့ဒေါသထွက်ရသည်မို့ချွေးတွေဟာဆုလျက်ကော်ရက်တောင်လေးကိုတစ်ဖက်ဖြတ်ခက်လျက်ဘာပဲဖြစ်ဖြစ်ပေါ့အေးညီလည်းဈေးရောက်နေတာပဲလေလူဆိုတာမျိုးစုံစီတယ်တချို့ຢာတွေကိုလှစ်လှစ်ဆုပြီးတော့နေရတယ်အေးညီရအေးစစေးလေးပါဟဲ့ဈေးဆိုင်ဖွင့်ကစားဆိုရင်တနေကုန်နေလို့ဆယ်ခွန်းတော့ပြအောင်မပြောဘူးအခုဒီဒီလေးကိုလည်းမွေးစားအဲမွေးပြီးရောသစိတ်စီရင်ဖြစ်မယ်ဆိုတာကြည့်ပဲစိတ်ကိုလျှော့မှာပေါ့ငါလည်းသားသမီးစီးတယ်မိခင်တယောက်ပါအေးမတောက်ပြောတာကိုစွတ်စွတ်တဲ့တရားခုတော့ပြန်ကြည့်မရှိပဲငြိမ်သက်လို့နေပါတယ်မတောက်ရေပေါ်ဆန်းနှစ်ပြီလောက်အေးလာပြီလာပြီမတောက်ဆိုင်မှာဈေးဝယ်သူရောက်လာသည်မို့သူဆိုင်ကိုသူပြန်သွားခဲ့တယ်စွစုတွေတယောက်ကတော့
မဝင်စကားတွေကိုနားထဲမှာပြန်ကြားရရင်ဒေါသမီမသိနိုင်သေးပါညနေပဲဈေးသိမ်းကျန်ရောက်လာပြီးဖြစ်တာမို့ကြံနေသေးတဲ့တီးရက်တွေကိုလုံချောင်းအောင်သိသိပြီးရဲ့နောက်မှာစွတ်စွတ်တဲ့အိမ်ကိုပြန်လာခဲ့လိုက်တယ်ဒီလေးရေမမေတီတီလေးသမီးလေးရဲ့နာမည်ကိုသတင်းအောက်ခေါ်ရင်အိမ်ထဲကိုဝင်လာခဲ့လိုက်တယ်ဈေးထဲမှာတနေကိုပြန်မှန်းခဲ့သမျှအိမ်ရောက်လို့သမီးလေးရဲ့မျက်နှာကိုမြင်လိုက်ရရင်ပဲစွတ်စွတ်တဲ့တယောက်အကောင်ဆုံးအမောဖြစ်စေဖြစ်ခဲ့တယ်စွစုတွေကအိမ်တော်တွေတယောက်တော့မဟုတ်ခဲ့ပါ။ဒီစားပဲမထားဘူးသေးတဲ့အပြိုလေးသာဖြစ်တယ်။စွစုတွေမိဘနှစ်ပါးကတိမ်မာသားပြီဖြစ်ပြီးစွစုတွေမှာအကူတယောက်တည်းရှိပါတယ်။စွစုတွေအကူကတော့ရန်ကုန်မှာအိမ်တော်ကျပြီးတော့အဲဒီမှာခြေချပြီးနေထိုင်နေတနေ့တစ်ခေါက်တော့မိုးရက်မြေဖြစ်တဲ့မန္တလေးကိုလာလေပါတယ်။စွစုတွေကလက်ရှိမှာအတော်ဖြစ်သူတော်ပြုံးတော်မိသားစုနဲ့အတူနေကြပါတယ်။မိဘတွေဆုံးပြီးရင်တော့စွစုတွေကဈေးထဲမှာအသီးရွက်ရောင်းရင်သူတကူရေစာအတွက်ရှားပွေစားတော့နေထိုင်ပါတယ်အခုတော့သမီးလေးအတွက်ပါပိုရှာနေခဲ့ရပါတယ်ဟောအာကမမေပြန်လာပြီပေါ့အိမ်ထဲဝင်ဝင်ချင်းခုံမမဖုံးကြည့်နေရင်းနဲ့မျက်နှာကြုံရက်တံပြောလိုက်တဲ့တတော်ပြုံးရဲ့မထီတတိစကားကိုစွစုတွေကသဘောပေါက်ပါတယ်တတော်ပြုံးရဲ့အဲ့ဒါလေကဲတော်ပြီသမီးလေးကိုထီလို့စိတ်တူရတာပါသမီးလေးကိုထီရင်စုမခံစားနိုင်ဘူးညီသားပဲပြောမှာမဟုတ်လားဟွန်းသိနေတာများမင်းနေသေးရဲ့ဟဲ့ညီကပိုလုံးလို့ပြောနေတာအေးငါလည်းမေတယောက်ပါအေးငါသာသမီးကိုငါချစ်တာပေါ့အခုညီကလေနည်းနည်းလေးမှကိုစစတီးကိုမခံဘူးဖြစ်နေတာဒီလိုသာဆိုရင်လေချစ်ရှောက်ဘက်နဲ့လုံမတော့ကိုကိုကိုဈေးတဲ့ဆိုတာရောဈေးရသေးရဲ့လားဈေးတဲ့ဆိုတာကလေလူတိုင်းနဲ့တင်းမြအောင်ပေါင်းသိနိုင်ရတယ်အေးအခုညီကလူတိုင်းနဲ့ရင်ဖြစ်နေရတယ်အဲ့ဒါဘယ်လိုလုပ်မှာလဲစွစွတဲ့ဈေးမှရင်ဖြစ်လာတာတော်ပြောင်းဆိုတာကိုခံနေရစနေမလို့စွစုတဲ့အတွက်တော့အေးထူနေခဲ့ပါပြီ။ကဲပါတော်ပြောင်းရဲ့တော်ပြောင်းမကြိုက်ရင်လေစုနောက်တစ်ခါရမဖြစ်တော့ဘူးဟုတ်ပြီလား။ဒါနဲ့ဒီဒီလေးရောစွစုနဲ့မြားချေတော့ရင်သွားတယ်။တော်ပြောင်းရဲ့အပြောကြောင်စွစုတဲ့မျက်နှာသုံးပုံသွားခဲ့တယ်။မဆိုးတယောက်ကလည်းလေသမီးကိုရက်ွက်ထဲအိမ်နဲ့သွားတာနေမခေါ်သွားပါနဲ့ဆိုပြောလို့ကောမရဘူး။ဟိုလူကနဲ့ဒီလူကနဲ့မတမီတွေတော့အနေကျတော့မှာပဲကဲမီစုရေလေးပါလေးအဝါတောက်ပြီးတော့ရေမိုးချိုးပြီးရင်မွေးနေပဲလောက်ရမယ်မလားနာနေကလေးတွေရလာကြတော့မှာတတော်ပြုံးပြောနေတာတွေကိုစွတ်စွတ်တယ်မကြပါဟဲ့စွစုတတော်ပြုံးကလက်ကိုလှမ်းပုတ်လိုက်တော့မှာစွတ်စွတ်တယ်ပြန်ပြီးတော့တတိကတ်လာခဲ့တယ်ဘာလို့ဒီလောက်တောင်မှတွေးနေရလဲငါပြောနေတာရောကြားရလားဘာပြောလိုက်တာလဲတတော်ပြုံးနနေချိုသွေးရဲ့အကြီးနဲ့ပြန်ကြည့်ရင်မင်းမျက်လိုက်ချင်းဖြစ်ပါတယ်ကြော်ပြုံးတယောက်စွတ်စွတ်တယ်ကိုမျက်ဆောင်တစ်ချက်ထိုးလိုက်ပါတယ်။ရေချိုးမှပြေးချိုးတော့ခဏနေကလေးတွေရလာတော့မှလို့ပြောနေရလေ။အော်ဟုတ်ကဲ့ဟုတ်ကဲ့။အနဲသမီးလေးကိုအရင်သွားခေါ်ကဲမီစုစွတ်စွတ်နေသွားတာခဏနေပြန်လာမဲ့ကိစ္စဘာလို့လဲသွားအောင်ပါလဲအေးညိနေတကယ်ပဲသွားသွားရေသွားချိုးစီတော့ဟုတ်စွတ်စွတ်တယ်တယောက်မကြည့်တလို့ဟန်နေဒေးလက်နေတဲ့ခြေလမ်းတွေကိုအာရုံပြီးတော့လှမ်းရင်ရေချိုးဖို့ပြင်လိုက်ပါတယ်။ဇက်ွက်တရားကလေးတွေနဲ့တူဝင်းနေတဲ့ချင်းလေးကိုဆိုရင်လည်းပျော်စင်နေတဲ့ဒီဒီလေးရဲ့အပြုံးလေးကိုကြည့်ရင်စွတ်စွတ်တဲ့မျက်ရည်တွေချမိပါတယ်။သမီးလေးဒီဒီကိုမွေးစားထားတဲ့ဆိုပေမဲ့သမီးလေးပေါ်မှာထားတဲ့စွတ်စွတ်တဲ့ရဲ့မြေတားတရားကတော့အနိုင်မဲ့ပင်ဖြစ်ခဲ့ပါတယ်။စွတ်စွတ်တဲ့ဈေးသိမ်းပြီးတော့ပြန်ချိန်မှာသမီးလေးကိုတွေ့ခဲ့တယ်။အဲအားကြောင့်ခေါ်ယူမွေးစားခဲ့ရာဒီနေ့ဆိုရင်သုံးနေ့တည်းပြည့်ခဲ့ပါပြီ။စွတ်စွတ်တဲ့ဈေးအောင်သွားချိန်မှာတတော်ပြောင်းကသမီးလေးကိုထိမ့်ပေးထားတယ်။မဆိုးရုံပိတ်ရက်တွေမှာလည်းသမီးလေးကိုထိမ့်ပေးလေစီတယ်။မိဘတွေမရှိတော့တဲ့သူချင်းမလို့ကိုကျင်းစာစိတ်တစ်ခုတည်းနဲ့သမီးလေးကိုမွေးစားခဲ့ပေးပဲ။အခုချိန်မှာတော့သမီးလေးကိုအသွေးသားတွေကနေချစ်လုံနေခဲ့ပါတယ်။ဝမ်းနဲ့လွယ်ပြီးတော့မမွေးခဲ့ရပေမယ့်။သမီးလေးပေါ်မှာမိခင်ရင်ထပ်ပို့ပြီးချစ်ပေးနိုင်ဒီမှာညီသူတကာအံ့ဩလောက်စီရပါ။မမေဒီလေးရေကဲမောက်စားခြင်းနဲ့သုံးနှစ်ရွယ်သားရှိသေးသည်မို့စကားကိုမပြီးတပြီးပြောရင်အမေဖြစ်သူကိုပူဇော်လိုက်တဲ့ပုံကချစ်စပွဲကောင်းလာပါတယ်။ဟော။သမီးသမီးလေးကတော့လှုပ်ပြီ။ဒီဒီလေးချောင်းစိုးနေရလေသမီးရဲ့။ရေခဲမောကစားလို့မဖြစ်ဘူး။ဟော။သူတို့ကရောဘာလို့စားကြရလဲ။စကားတိုက်တက်ပြီးတော့တခုခုဆိုရင်ပြန်လဲမေးခွန်းထုတ်တတ်တာကလည်းဒီဒီလေးရဲ့ရည်ချင်တစ်ခုပါ။သူတို့ကချောင်းမစိုးလို့စားတာပေါ့သမီးရဲ့။ဒီဒီလေးချောင်းစိုးပြောက်သွားရင်မမေရဝဲကျင်းမှာပေါ့နော်သမီးမမေဒီဒီလေးကလိမ်ပါရဲ့နော်စွစုရဲ့နည်းနည်းတော့ကြွေးလိုက်ပါလားစ
ူးသူငယ်ချင်းနဲ့တူတူစားကြလို့နေမှာပေါ့မဖြစ်ပါဘူးမဆိုးရေနောက်ဆိုရင်သမီးလေးကအရင်ပင်ပန်းရတာသမီးလေးအဲ့လိုပင်ပန်းနေတာမြင်ရင်စွစွရင်နဲ့ဘလို့မှမကောင်းမိစုမိစုရင်လေထာနဲ့ပဲယောဂရတော့မယ်သူများသေးသားနဲ့ပောက်ဖွာလာတဲ့ကလေးကိုအဲ့လောက်တော့မှပဲချစ်ရသလားဟဲ့ဒါဆိုလေသဘောပါချင်းငါတော့မပြောတော့ဘူးသိလားဒါနဲ့ဟိုကြီးကြောင့်မွေးနေ့အတွက်အလှူငွေသွားလူအောင်ပါဆိုလူမယ်လေးမဆိုကလေးတွေပြန်တော့မှဆုတော့သွားကြတာပေါ့ဒါဆိုအမစာအိတ်ကိုကျူရေးထားလိုက်မယ်နော်စွစွနံမီရောထည့်ရအောင်မလားမရင်းနဲ့တော့မဆိုမဆုနေတီတွေသုံးနှစ်ပြည့်မွေးနေ့ကုသိုလ်အဲ့လူလေးပဲရေးလိုက်နော်မဆိုโอเคโอเคဖွားပြောဒီဒီမမဲစီကိုသွားကျင်တယ်အိမ်ထဲမှာကစားနေရင်လည်းစာတိုင်ဖက်နေတဲ့အပွားစီကိုလာပြီးတော့ဒီလုံးလေးပိကလက်ပိကလက်နဲ့ကြည့်ရင်ပြောလိုက်ချင်းဖြစ်ပါတယ်ဟုတ်တော့ဖွားမင်းလေးကဗာစိတ်ကူးတွေပေါက်လို့မမဲစီကိုသွားမယ်လို့ပြောရတော့မမဲကိုလွမ်းလို့ပေါ့အတက်ကလေးတတီပြောတဲ့စကားကြောင့်တော်ပြုံးတယောက်သဘောချနေကြိုက်စွာနဲ့ညီလိုက်မိတယ်အမလေးတော့တနေကုန်ရေချိုထမင်းချွေဒီလူစော်ပေးနေတဲ့ဒီဖားကိုကြတော့ဘေးမှာထားပြီးတော့သူ့အမေကိုများလွှမ်းရတယ်လို့ချီရကျုံနဲ့လိုက်တာအေးတော်တော်လေးအကဲပေါ်တဲ့သားမိတွေလိုက်ဖို့ပါဖွားရဲ့နော်နော်လို့သူ့လက်တသေးလေးရင်နဲ့အဖွားဖြစ်သူရဲ့လက်တွေကိုဆုပ်ကိုက်ပြီးဒီကြလို့နေပါတယ်ဒီချိန်ဆိုရင်ဈေးမှာတော့လူစင်းပေမဲ့မြင်းလေးမမီကမြင်းလေးကိုဈေးထဲလာတာမကြိုက်ဘူးလေတော်ကြမြင်းကိုခေါ်လာလို့ဖားပြောင်းစုကန်နေရရင်ဘယ်လိုလုပ်မလဲခဏနေရင်ဈေးသိမ်းချိန်ကိုရောက်ပါပြီကွမမီကပြန်လာတော့မှာပါမမေရပြန်လာတော့မှမီးရဲ့ဟုတ်ပြီလားမမေရဖွားကိုစူလို့မရဘူးလေဖွားပဲမမေကိုစူလို့ရတာလေဖွားနော်ဒီတိအောင်မညာနဲ့မမေရပြောတယ်လိန်ပါတဲ့သူဆိုတာမလိန်ရဘူးတဲ့ဟုတ်တော့စွတ်စွတ်တဲ့သမီးရတော့လေမနိုင်စိမ့်ပါလားကဲအမကြီးရဲ့အမိန့်တိုင်းဈေးကိုလိုက်ဖို့ပေးပါမယ်ရှင်ကဲကဲလာလာစကားတက်လုံးနဲ့ဒီဒီလေးကြည့်ကြတာကိုတကြမငင်းနိုင်တဲ့ဖွားပြောတရားဒီဒီလေးကိုပွေးချီပြီးတော့ဈေးတဲ့ဘက်ကိုထွက်လာခဲ့လိုက်တယ်။ဈေးနဲ့အိယာတိမ်မွေးကလာတာမလို့လမ်းဆောက်ပြီးသားထွက်လာခဲ့လိုက်တယ်။မနေ့ကလေဒီဒီလေးမွေးနေကြကအယမ်းလှလို့တယ်။အိယာသမီးတော်ပြန်လာတော့ပြောနေတာ။သူမွေးနေကြရင်လည်းအဲ့လိုလှုပ်ပေးပါတယ်လေ။ဆန်ဆိုင်ပိုင်စင်မတော့ရဲ့ပြောစကားကိုစုသူရသဘောကျစွာနဲ့ပြောလိုက်တယ်။သမီးလေးစွတ်စွတ်လက်ထဲရောက်လာချိန်ကစလို့အမြဲတမ်းမျက်နှာမငယ်ရအောင်သူများထက်တောင်ထားပေးခဲ့သည့်ကိုပြန်တွေ့ရင်ကျင်းနဲ့ပီတီဖြစ်ခဲ့ရပြန်ပါလေဟုတ်လားမင်းကအဲ့လိုပဲပြောလားမင်းကဒီဒီလေးကိုသိချစ်တာနော်အိမ်ရောက်လာတဲ့ကသူညမနာကကိုမခွာဘူးဟုတ်ပါဒီဒီလေးကိုကြည့်ပြီးတော့ငါ့ကိုအေးမမေဒီဒီလိုညမလေးတယောက်ထမွေးပေးပါတယ်အဲ့လိုတွေပြောနေတာဒါဆိုလေကိုကြီးမျိုးကိုပြောပြီးတော့မွေးလိုက်တော့ပါမတ်တော့ရင်အမလီမလောက်ပါနဲ့အေးငါ့မှာစီးတဲ့တယောက်တောင်မှမနေထိနေရတာနောက်တယောက်ကတော့မစင်းသားရဲပါဘူးမမေမတော့တဲ့စကားပြောနေရင်လည်းဂျုတ်တည့်ကကြားလိုက်ရတဲ့အတန်ကြောင့်စွစုတဲ့အတန်ကြားဟာစီကိုလှဲ့ကြည့်လိုက်တယ်စွစုတဲ့ကြားလိုက်ရတဲ့အတန်စွစုလေးဟာသူမယင်နေရတော့ကဘူးမှန်သမျှကိုသူမယင်နေရတော့ကဘူးမှန်သမျှယူပြလိုက်သလိုဖယ်ရှားနိုင်တဲ့သူမရဲ့အခြေအသုံးသမီးလေးဒီဒီရဲ့အတန်သာဖြစ်တယ်ဟဲသမီးလေးတော်ပြောင်းအဒီဒီကိုချီပြီးတော့စွစုတဲ့ဆီဟာစီကိုတဲမဲ့ဆာနဲ့ဆောက်လာခဲ့တယ်မမေလာပါအောင်လာပါအောင်မမေမင်းသမီးလေးတော်ပြုံးစီဟာဒီဒီလေးကိုလှမ်းခေါ်လိုက်ပြီးရဲ့နောက်သူမရေခွေးနဲ့ကိုထွက်ပတ်ထားလိုက်တယ်ဘလို့ဖြစ်ပြီးတော့ရောက်လာတာလဲတော်ပြုံးစွစွတဲ့မေကုန်းကိုဖြေဖို့ဟန်ပြင်ရင်ဈေးကုန်းပေါ်ကိုတက်ပြီးတော့တမင်ကလေးထိုင်လိုက်ပါတယ်အိမ်တော်ရက်တော်ကိုလှမ်းယူလိုက်ပြီးတော့အဖြက်ဖြက်ခိုင်ရင်နဲ့အမလီဘလို့ဖြစ်ရမှာတော့ဒီသမီးမတက်ပါဘောမမေကိုလွဲလို့လိုက်ဖို့ပါဆိုပြီးတော့ငါ့ကိုကြည့်ရနိငါ့ကိုဒီကြနေရနဲ့လေငါမှလိုက်ပို့ရတာဟုတ်လားသမီးလေးကမမေကိုလွမ်းနေတာပေါ့ဟုတ်တယ်မမေအိမ်မှာတီတီဆိုးလည်းမရှိဘူးဖားပြုံးနေပဲနေရတာတီတီပြင်းနေဒီစမ်းကြည့်စမ်းမယေကိုကြတော့ကတ်ချွဲနေရဒီမှာသူကသားချင်းသမီးအကုန်လိုက်လို့ပေးတဲ့ဖားရေကိုတော့အကောင်တစ်ခါမှမပြောဘူးဖားပြုံးနေနေရတာပြင်းရင်လေနောက်နေ့ကျရင်ညီမနဲ့ဈေးကိုလိုက်ခဲ့မလိုက်ပါဘူးတီတီဈေးလိုက်ရင်လေမမေကဈေးအောင်ရင်တီတီကိုမကြည့်နိုင်တော့ဒီဒီကိုလူစိုးတွေဖမ်းသားရင်ဘယ်လိုလုပ်မလဲစွစုရေမင်းသမီးကတော့အလဲဟေးသူ့ထက်တော့သူကဘူးတက်တာနေကင်းဘက်ဖြစ်တာမလို့ဈေးဟုန်နေမှာလူချင်းတဲ့လောက်ဖြစ်နေပြီဈေးတဲ့တွေသားရှိပါတယ်အချို့ဈေးတဲ့တွေမှာထမင်းစားပြီးတော့ခနာမင်းနေကြပါတယ်အချို့ဈေးတဲ့တွေကတော့ပုံကြည့်သူဟာကြည့်စကားပြောသူဟာပြောနေအတန်တွေဟာတိတ်ဆိတ်လျက်ပါ
ထိုကဲ့သို့တိတ်ဆိတ်လာတဲ့ဇေယောင်ကြီးထဲမှာဒီတီးရဲ့အတန်လေးကကဆွဆွာကလေးလွင့်ပြန်နေပါတယ်ဆွဆုအဲ့ဒါနဲ့သမီးလေးလားဆွဆုကခလေးပွင့်လိုက်တယ်သာပြောတယ်ဇေယောင်တိတ်ပြီးတော့မခွက်လာဘူးဆိုတော့အခုမှပဲသေချာမြင်ဘူးတော့တယ်ခလေးလေးကချောလိုက်တာဟဲ့အွန်းဒီခလေးလေးတော့မှဒီလောက်ချောနေတာသူ့ဖေမေရင်းနေဆိုရင်သိချောမှာပဲနော်ကုံကြောက်ဆောင်ရောင်းတဲ့မဆိုင်ရဲ့စကားကြောင့်ဇီဘောနေတဲ့တွေကရက်တန်သွားခဲ့တယ်။စွစွတွေမျက်နှာပြတ်သွားခဲ့တယ်။တပြိုင်တည်းထဲမှာပဲသမီးလေးရဲ့နားနဲ့ဖက်ကိုစွစွတွေကလက်နဲ့အလှင်မြန်အုပ်လိုက်မိတယ်။ဟဲ့မိစိဘလို့တွေပြောလိုက်တာတော့ဒုက္ခပါပဲ။မစိမ့်ရဲ့ဘေးရတယောက်ကမစိမ့်ကိုအသာလက်တော့ပြီးတော့တတိပေးလိုက်တယ်။ဒီတော့မှမစိမ့်လည်းစကားမှားတာကိုတတိရပြီးစွစွတွေပေါ်အားနာသားမိတယ်။တော်ပြောသမီးကိုခေါ်ပြီးတော့ပြန်တော့ခတ်တူခက်ပြက်လေးတဲ့ပြောလာလေသူ့တွေရဲ့အိတ်ကဲကိုတော့ပြောတာခံမမိလိုက်တယ်။အေးပြတ်မယ်ပြတ်မယ်။ရေးလေလာလာအဖွားတို့ပြန်ကြမယ်။သူ့တွေရေခွေနေရဒီဒီလေးကိုလှမ်းခေါ်လိုက်တယ်။အေးမပြန်ချင်သေးဘူး။ဒီမင်းနဲ့နေအောင်မှာသူ့တွေရဲ့အင်းကြီးကိုသူ့ရဲ့လက်တသေးလေးရင်နဲ့တစ်ချက်ပါအောင်လို့ဆော့ကင်လို့ထားပါတယ်။ဒီဒီဒီမင်းရအလုံးလောက်ရအောင်မှာခုဖွားပြုံးတဲ့အိမ်ကိုပြန်လိုက်တော့နော်။သမီးရလိမ့်ပါတယ်။ဒီမင်းပြန်လာရင်ဟုတ်တယ်ဝေလာခဲ့မယ်နော်သမီးမရဘူးမပြန်ဘူးခလေးတဘာဝအရာလူချင်တာဖြစ်ချင်တာတခုခုရအောင်လို့ဇီတိုက်တဲ့အချက်မျိုးဒီဒီမှလည်းကြည့်ပါတယ်ဒီဒီအဲ့လိုမစိုးနဲ့နော်သမီးမကြိုက်ဘူးစုတဲ့လေးသားခက်ဆက်ဆက်ဖြစ်လာသည်ကိုဒီဒီကနားလည်ဟန်တူပါတယ်ညလုံးအဝိုင်းသားလေးနဲ့စုတဲ့ကိုပြန်ကြည့်ရင်းနဲ့ညီကြသွားခဲ့တယ်ကဲတော်ပါတော့အေးခလေးကိုစူးမနေနဲ့ညီလေးလာလာဖားပြုံးနဲ့အိမ်ပြန်မယ်နော်အနာနေဒီဒီဆိုးရလဲရုံးစင်းလာတော့မှဒီဒီဆိုးလာတော့မှဖွားတို့တွေလမ်းလျှောက်ထွက်ရင်လည်းမဝယ်စားကြမယ်ဟုတ်ပြီလားသမီးစွစွတဲ့ရင်ခွင်နဲ့ရဒီဒီလေးကိုပြန်ခေါ်လိုက်ရင်ခလေးစစ်ကျင်နဲ့အောင်ချောမြူလို့နေပါတယ်ဒီဒီတယောက်ဖွားပြောင်းပြောသမီးကိုခေါင်းညိန်ရင်သာပြန်လိုက်သွားခဲ့ရချာပါတယ်ကြတော်ပြုံးနဲ့အတူပါသွားတဲ့သမီးလေးကိုကြည့်ရင်စွစွတဲ့ရင်ထဲမှာမကောင်းဖြစ်ရပြန်ပါတယ်အမေရေအမေဒီဒီလေးရေဒီဒီလေးဒီဒီဆိုးပြန်လာပြီနော်အိမ်ထဲပဲအရင်ဝင်ပါအောင်လားဆဆိုးရဲ့အပြင်ကနေအိမ်စီလူကိုခေါ်နေတော့တာပဲဂျုံကပြန်လာလဲဆဆိုးကိုတီဗီကြည့်နေတဲ့တော်ပြောင်းကနှောင်းအောင်လိုက်ချင်းဖြစ်ပါတယ်ဟိဟိအကျင့်ပါနေလို့ပါအမေရဲ့ဒါနဲ့ဒီဒီလေးရောအေးအိတ်ပြောနေတယ်ဟင်ဒီချိန်ကြီးအိတ်နေရလားဟုတ်ပါရစ်ထုံမတော်ကစိတ်ကောက်ပြီးတော့ငိုရင်းနဲ့အိတ်ပြောသွားတယ်ရေကြီးကသူ့မေကိုလွှဲလို့သွားချင်တယ်ဆိုပြီးတော့ကြီးကြတာနဲ့ငါလည်းလိုက်ပို့လိုက်တာအဲ့ဒီမှာပဲစူတို့ကတော့ဖြစ်ရမယ်သိလားအမေကလည်းအမေပဲသူမကြိုက်တာကိုဘာလို့ဈေးထဲကိုခေါ်သွားရလဲဟဲ့ခလေးကကြီးကြနေတာငါမဖို့ပင်လို့ဖြစ်မလားဟဲ့ညီညီမကအကဲပို့တာပါအေးကိုဈေးထဲမှာမစိမ့်ကလည်းလေအပြောဆိုဟာမတက်ဘူးဟုတ်တော့လေဟုတ်ပါတယ်ဒါနဲ့ပဲအမေမိယာသူ့မေကိုစိတ်ကောက်ပြီးတော့အိတ်သွားတယ်ပေါ့လေသနာပါတယ်ငါ့ထုံမလေးသူ့ထက်ဝဲလာတဲ့မုတ်လေးကိုတို့တော့မှပဲကျွေးလိုက်တော့မယ်ဒီမှာမေးထွက်လေတသားပလာတာပါလာတယ်ထိလိုက်မယ်တော့မေးအေးလမ်းမှာလွဲလာတဲ့ပဆက်အိတ်ကိုတိုင်မှာထိလိုက်ပြင်တော့ဒေါ်ပြုံးနဲ့တသားပလာတာပြင်မှုမိဖို့ကန်းဘက်ကိုသူဆိုးတရားဝင်သွားခဲ့တယ်အိမ်နောက်စုတွေလဲဈေးသိမ်းပြီးတော့ပြန်ရောက်လာခဲ့တယ်သမီးလေးရေနမေပြန်လာပြီနော်ဟဲ့မီစုဒီနေ့သိန်းတာစောလာ ਈ လားဟုတ်တယ်ဒေါ်ပြုံးရေသမီးလေးကိုစုလိုက်မိရလေဂျင်းထဲမှာမကောင်းဖြစ်နေတာအဲ့ရနဲ့သိမ်းပြီးတော့ပြန်လာလိုက်တာအမေလေးရောအမေလေးသားမိနေရောက်ထိတ်ဆက်တွေလည်းမေးလိုက်တာများဤသမီးဟာဇင်းကပြန်လာပြီတည်းဟာကြီးစုလိုက်လို့ငိုပြီးတော့အိပ်ပျော်သွားရလေဟုတ်တော့သမီးလေးတနာပါလေသမီးငိုတယ်ဆိုတဲ့အတန်ကိုကြားနေညနာညှို့ကြသွားတဲ့စုစုတွေကိုတော့ပြောရမျက်ခုံးပင်ကကြည့်လိုက်ရင်လေအမေလေးမိစုရဲ့ခလေးစိတ်ကောက်တာငိုတာကိုလောက်ထိဖြစ်မတော်ပါနဲ့အေးကြီးလေကြိုင်ယောဂရမယ်သိလားခလေးဆိုတာဒီလိုပဲအေးသူတို့လိုချင်တာမရရင်လုတ်ချင်တာကိုမလုပ်ရဘူးဆိုရင်ငိုတဲ့ကြတာပဲပြီးရင်လည်းဘာမှမဟုတ်တော့ဘူးဒါသွားဝတ်တစ်ခုပဲလေအဲ့ဒါကြောင့်ကလေးတွေကိုစကားပြောဆိုတဲ့နေရာမှာသတိထားပြီးတော့ပြောရတာပေါ့အေးသူတို့ရဲ့လေးတွေကညီသမီးတင်ယူတဲ့အရွယ်လေးလေအဖြစ်ဖြစ်သူတို့မှာစိတ်ကံစားချက်တွေရှိလာတာဒတော်ပြောရဲ့ပြောစကားကိုနားထောင်ကြည့်ကလေးမမအိမ်မောချနေတဲ့သမီးလေးကိုနှမ်းကြည့်လိုက်ပြီးတယ်ဒီတော့တည်းမှာသမီးလေးကတဖြစ်ဖြစ်နေကြီးပြင်းလာသည်ဟုတ်ပြီစွတ်စွတ်တဲ့သတိမပြုတ်ခဲ့မိပါသမီးလေးကိုစားတွေတုံးကတော့လေးဘက်ပင်ကောင်မထနိုင်သေးတဲ့အရွယ်လေးဟာအခုတော့လဲလဲကောင်ရှောက်နိုင်ပြီစကားတွေနဲ့တီတတာပြောဆိုတတ်တဲ့ပြင်ပျော်ရှင်ခြင်းဝန်းနေခြင်းတွေကိုပါခံစားတတ်လာတဲ့
လူသားတသေးလေးဖြစ်လာတာကိုတွေ့မိရင်သူတို့ရဲ့ရင်ထဲမှာပီတိမျက်ရည်နဲ့အတူဝန်းနဲ့မျက်ရည်တို့ကစိစလုံလာခဲ့ပါတယ်။ငါသမီးလေးကတဖြည်းဖြည်းနဲ့နားလေတဲ့အရွယ်ကိုရောက်လာတော့မယ်။ဒီလိုသားဆိုရင်သူ့ကိုငါမွေးစားထားပြီးတော့သူ့မိဘရင်းနေရာဘမနေပြီးတော့မလုပ်တဲ့လူတွေမှန်းအောင်မသိဘူးဆိုတာကိုသူသိသွားမယ်ဆိုရင်လောကလည်းမျက်နှာငင်းစွာနဲ့သူနေသွားရတော့မှာပဲ။ငါဒီလိုအဖြစ်မခံနိုင်ဘူး။သမီးလေးရဲ့ရင်ထဲမှာငါလိုခံစားချက်တွေမရှိသေးခြင်းဘူး။ငါမှအဖေမေမရှိပေမဲ့အကိုရှိတယ်။အတော်ရှိတယ်။သမီးလေးမှငါပဲရှိတာ။ငါဘာလို့ရမလဲ။ငါဒီမှာဆက်နေမယ်ဆိုရင်တော့ငါသူ့ရဲ့မွေးသားမေးဆိုတာသမီးလေးကသိသွားမှာ။အနာဂတ်ကိုကြိုတွင်းမိရင်သူတို့တဲ့ရင်ထဲမှာမွေးချက်လာခဲ့ပါလေ။ကြတော့ပြော။ကြတော့ပြော။အိတ်နေပြီလား။ညာစရဏာကြီးထိုးနေပြီဖြစ်တာမလို့ကြတော့ပြုံးတယောက်အိမ်မောကြလုံနေပါလေ။သူတို့တဲ့ရင်ထဲကမွေးချက်မှုတွေကိုမခံနိုင်တော့ဒီမို့ကြတော့ပြုံးကိုနှုတ်အောင်လုံးထုတ်လိုက်ပါလေ။သူတို့တဲ့ရဲ့အတန်ကြောင့်ကြတော့ပြုံးမျက်လုံးနဲ့မိုးမေးတပွင့်နဲ့ဖွင့်ကြည့်လိုက်ရင်ကတင်ပင်မှရှိတဲ့ခေါမမာတင်ထားတဲ့မျက်မှန်ကိုနည်းနည်းလှမ်းဆက်လိုက်ရင်လည်းယူပြီးတော့တက်လိုက်ရင်ဟင်စွစုပါလားမလေးစစိုးတယ်ကိုမြင်တော့ကမန်းကတန်းထလိုက်ရခေါင်းနောက်သွားပုံရပါတယ်ဖြည်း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 ထပါတော့စစိုးဒီစင်းကြီးမအိတ်သေးဘူးလားဘာဖြစ်လို့လဲဒီကြီးလေးဖျားလို့လားမဟုတ်ပါဘူးတော်တော်ရဲ့စစိုးရင်နဲ့မွေးချက်လို့ပါဘာဖြစ်တာလဲစစိုးရဲ့ဘာခက်ခဲနေစီလို့လဲဘတော်ကိုပြောဟုတ်ဟုတ်လေသမီးလေးကတဖြည်းဖြည်းနဲ့တိတက်တဲ့အရွယ်ကိုရောက်လာတော့မယ်မဟုတ်လားအဲ့တော့ပဝန်းကျင်ကပြောစကားတွေကိုသူကြားသားခဲ့ရင်စစုပြောချင်တာကိုတော်တော်သဘောပေါက်တယ်။ဒီမှာနေရင်တော့တယောက်မဟုတ်တယောက်ပြောရနေပဲ။ဒီလျာတည်သွားမှာအမှန်ပဲလေ။ဘူးတရားပိတ်လို့ရတယ်။ဒီစက်တစ်ပောက်ကပိတ်လို့မရဘူးလေ။သမီးဒီကလေးကိုမွေးစားထားတယ်ဆိုတော့တရက်ခွက်လုံးကသိနေတာဆိုတော့ဟုတ်တယ်တော်တော်။စုလည်းအဲ့ဒါကိုတွေးပြီးတော့အဲ့လိုမပြောတော့ဘူး။စစုစဉ်းစားမိရတခုရှိတယ်သိလား။ဘာများလဲသမီး။ဟိုစစုတို့သားမိတွေရန်ကုန်ကိုပြောင်းနေရင်ကောင်းမလားလို့ပါဘလို့သမီးရန်ကုန်ပြောင်းမယ်ဟုတ်လားဖြစ်ပါမလားအေးဟိုမှာအတိမိတ်ဆွေလည်းရှိတာမဟုတ်ဘူးပြီးရင်နေချိန်စားချိန်ကလည်းတအားကြည့်တာတဲ့ကိုပြောရှိတာပဲတော်တော်ရယ်ဘာပဲပြောပြောဖြစ်ပါမလားအေးညီကွာလက်ခံအောင်တော့ညီအောင်မလက်ခံပါမလားညီအောင်မကငကိုရေကြီးကကြီးစီရနေမဖြစ်လေဖြစ်အောင်ရသလောက်ကိုကနေရင်နဲ့အဆန်ဆူပြီးတော့ကိုဟာကိုအင်္ဂါနေ့နိုင်အောင်တော့လောက်ရမှာပေါ့တော်တော်ရယ်ဒီကကတော့စစုဟာသမီးလေးရဲ့မွေးစားမေးဆိုတာမသိတဲ့အရက်တွေသားမှနေရဖို့ပဲစစုစကားကိုခေါင်းတော့ပြန်ခြင်းမရှိပဲတော်ပြောကနှုတ်ဆက်လုံနေပါတယ်စစုဇေယောင်းတဲ့အချိန်တိုင်းမှာဒီဒီလေးကသူနဲ့ပဲတနေကုန်အတူရှိနေတာမလို့တော်ပြောနဲ့ဒီဒီလေးရဲ့တန်ရောစင်ကလည်းသိပြီးတော့မနေလာပါလေးဆိုတာအင်းရဲ့ဆဲလဲဆိုတဲ့အတိုင်းစူလိုက်အွန်လိုင်းညီတိုင်းနဲ့စီကားနေတဲ့တော်ပြောတို့အင်္ဂလိပ်ဟာဒီလေးသားမရှိခဲ့ဘူးဆိုရင်တိတ်ဆိတ်ချောက်ကပ်သွားမှာအမှန်ပါအင်းလေးသမီးပြောတဲ့အကျဉ်းကလည်းမစိုးပါဘူး။ဘာပဲဖြစ်ဖြစ်ဒီဒီလေးအတွက်လောက်တာဆိုတော့တော်မတားတော့ပါဘူးကွယ်။သမီးကဘယ်တော့လောက်သွားမယ်စိတ်ကူလဲ။ဒီတစ်ပတ်တွင်မဲ့သွားချင်တယ်တော်။အေးပါ။ဒါဆိုသွားဖို့လာဖို့စိတ်ကတော့အပူနဲ့တိလာ။ညီကိုကိုတိုးလာရင်သူနဲ့တပါလေးလိုက်သွားကြ။ဟုတ်ပလား။ကိုတိုးဆိုဒီမှာဘတော်ပြောရင်သားကြီး။သစုတဲ့ရဲ့အကိုတဝမ်းခွဲဖြစ်ပါတယ်။ကိုတိုးကရန်ကုန်နဲ့မန္တလေးကူးတန်းသွားလာနေတယ်။ကားပွဲစားတဦးသာဖြစ်ပါတယ်။အေရောတလားတခါပုံမှန်လာတက်ပြီးအဖို့စရာရှိရင်လေဝင်လာတက်ပါသေးတယ်ဟုတ်ကဲ့တတော်ပြောဟုတ်ကဲ့တတော်ပြောဒါဆိုအဲ့တော့နော်စုစုလည်းသွားရတော့မယ်အေးပါကွယ်အေးပါစုစုမလာခင်ကသင်ကြိုက်စွာအိမ်မောချနေခဲ့တဲ့တော်ပြောတရားဒီဖြစ်သူနဲ့ခွဲရမယ့်အဖြစ်ကိုတွေးမိရင်ညင်ဆဲရလေဒီညတော့အဲ့လိုပြောမှမဟုတ်တော့ပါဟဲ့ဒါဆိုညီတို့ကဒီတပတ်တွေမှာရန်ကုန်ကိုသွားကြတော့မှာပေါ့ဟုတ်လားစိုးတယ်တို့ရန်ကုန်သွားမယ်အကြောင်းကိုရုတ်တရက်ကြားလိုက်ရတော့မတ်တုတ်အန်ဟောတကြီးနဲ့မေးလို့နေပါတယ်ဟုတ်တယ်မတ်တုတ်ဆိုင်မစင်ပုံမစင်အေးအဲ့လိုရုတ်တရက်ကြီးသွားမယ်ကြတော့လေမဆိုင်ထဲတစ်မျိုးကြီးတော့စုနဲ့သူဆိုင်ချင်းကလေးကနေပြီးခမင်းစားလဲတူရင်းစင်တွေ့နေရတာဆိုတော့စုတယ်ပေါ်မှာထားရှိတဲ့မတ်တုတ်ရဲ့သံရောစင်ဟာတာမန်အင်းနီနာကြီးသံရောစင်ထက်ဦးနေမဲ့တည်ပါတယ်ကျုပ်လည်းဒီဈေးကြီးနဲ့ဒီဈေးတဲ့ရလူတွေကိုခမသွားချင်ပါဘူးမတ်တုတ်ရဲ့သွားလို့မဖြစ်တဲ့အခြေအနေကြောင့်သွားရမှာပါ။အဲ့ဒါညီရလေးပဝန်းရှင်ကိုတေးကူးဆိုင်လွန်လို့ဖြစ်တာနေမှာပါ诶။ဘသူတွေဘာပြောပြောဒီလေးပေါ်မှာညီရဲ့မြေတားတရားကအမေရင်းထက်ပိုတယ်ဆိုတာဒီဒီလေးတိတက်နားလေတဲ့အရွယ်ရောက်ရင်သူ့လိုလိုခံစားလာမိမှာပါ။ညီကိုအပြစ်မြင်မှလည်းမဟုတ်တယ်လို့
你有来别别大妈妈好宝诶。就把妈咪来再给大妈说了。就给妈咪来别大妈说了。哎呀瑞斯拉他。都妈阿佩妹妹是。所以没有来妹妹是。刚才的妈妈说的一切对账。妈咪来也要妈妈娘给妈妈。但你也妈妈有没有见了。不过了顺便大妈妈都有。就妈咪来是要把我妈别人不漂亮给宝。就老的妈就妈咪来这宝贝。妈妈对大妈都是的可怜的哦。他老弟起来呢俺你有的。你离家了没地了你记得他们离人家公有钱吗傻傻也要先别把谁留的。我说当别把的。他说你多不好地下打比不你多人地谁够我有我都扔马的。谁够我了我表示马被查给没都得到每天的留我马比了。哪里不想都被动了。够马的哎我表示我都没有乱来的马呗。如果你来打扰他们有个爱那么比较了。你这也不安慰你的。弟弟来要来路表东西的嘞，可是弟弟来把快要到没？后天没到耶，现在你到表我把快到在哪？我把你阿弟的照片拿来，快进门来路吧。他们俩嘞都跑乱的马地家嘞。爷爷，你妈的老拉撒哦，有的呢老兄弟下来没有？他们可能你爸的，越白越怕，这打啥节目？越啥人打出来路弟弟来马白的，怕被看到看到困难不要。你呀打屁屁打呗哦把路上你妈来一对。你来上班你来屁马把我怕嘞。弟弟说说你你越对没杀路打你没你的怕对了吗啦。咦没说来呢不要来恩妈呗。弟弟呀你有打没来路不要你来路的。啊恩路不要来耶。弟弟说啊谁没高兴打马把我怕耶。阿们嘞弟弟说谁说马来叫路不好呗。你这没问不来路马说路没啦。怕也是高我们你呗。表示是一两年不嘛，农历啊七夕啊搞那把的，几三几三，就去那个啊里，发表的啊七十八也搞米了，连农历密码里有七毛万来骗你把的，哎哟，这路上，他大爷他不订阅啥的了，你也看那个机车不，也进来写表怎么来给你骗不，他大爷啥不留点米耶，哎那张大爷要用米表啥没呢？阿妹耶，阿妹。弟弟我他们可能赢了。因此啊没说的可能赢了。因为我问了的多了。大批都不如大批罢了。哎呀三分四分不行不露屁屁了。不露屁来说的。他赢了几个人的马上了。那时候你出来了没赢。别人也够出别了。带马车来罢了。别人也有道理罢了。他们有啥屁屁了。搞不赢的啥给罢了没。能给住。弟弟这把猫罢了。嘎不拉来应该为你加别大马路无论批图引你那个把柄。哈无论啊你应该批到吧拉瓜。诶没米啊找来那边呗。好吧你要找表明呢。他要应该把柄你要得了呢。找你把你的引力我不要来我妈地啦。应该要留给三年来路你的考虑的比我们会给啊不。哼好姐姐。哎呀没这么谁搞多啦。你这老都得阿谁都谁搞得打地啦？都麻烦都谁搞到这边了？目标几个都掉的，我咋那么送骗你吧的？哎，那弟弟也过龙的得了哦，那张卡不拍别了，超牛你吧的？他说过路还没那片片马包，好啦，人家谁等有谁那片大马路，走对路一路送你家吧的，那些干嘛他们那东啥不别生意？走对啊没来钱片吧的？好的，你们表龙你都打没也打没张我弟弟弟。你得查清楚了，我妈现在也谁敢进来哈？俺老妈掉下来的妈妈路那片的，可怜的水呢，不如让妈妈来丢。你还老老比别查，地里又不多，太没买嘞，还是要来吃点嘞。我过多表达没能说出，过多呢，没说也表示家里有哪条病，叔叔在看他大人在多给买嘞。查了后要到马街老爷妈婆，他们来这边过多耶。对吧？你谁敢俺老老妈被骗那笔收银呢？咋不好？阿姨您看过哟风色比比啦。你都来没张力是的风我没干。我老母阿路来没地方。这个没毛是叫谁被你留下来没看我就你好哩我给阿表不说退送阿呗。这个表达阿没耶。哎你看都没毛这样找我啦。都没毛哩要找耶稣阿姨只要把阿比达表。哈哈哈哈。都阿都表比了。我都不知道你的骨头几笔
စူးစူးနဲ့စူးတို့ကပြောလိုက်ကြတယ်ဟုတ်လောက်မယ်အေးငါတော့မင်းကောင်မင်းမကိုသဘောမကျပါဘူးအေးနင်နာကလည်းအမြဲတမ်းသုံမို့ပြီးတော့လူတိုင်းသူ့လို့စားစားနေတယ်လို့ပဲငါအေးတခါလာပဲသူ့မိန်ကိုရောက်ဘူးတယ်အမလေးဟိုကကရင်ကိုင်မြန်ပြီဒီကကရင်ကိုင်မြန်ပြီနဲ့ဒီစားကလည်းဘာကြောင့်လဲမမေ့နဲ့ဟုတ်ပါအမေရဲ့ကျုံရောကတင်းနဲ့လှုပ်လို့ရန်ကုန်ကိုသွားတတ်တော့လေသူတို့အိမ်မှာတဲခဲ့တာအမလေးလူကောင်းချော်ရင်လေးနဲ့ယူသုံးမိပါရဲ့လူကမြစီကမ်းမရှိတာရောဘာရောစုံးနေတာပဲဗဇက်ကသာအစ်စ်နဲ့စီကမ်းနေပြောနေတာသူကြတော့တပြက်စီတောင်တစ်ချက်မှမလဲဘူးအကုန်မင်းကောင်ပဲလဲရတာမိဖို့ကြောင့်တန်စီရေးဆိုတာကလည်းဝေလာဝေးပဲအမေရဲ့သူကသူကတော့မင်းသမီးလိုပဲနေတယ်သိလားညနာမှာတနက်ကပေါင်သေးချောင်းဆိုတာဒါမျိုးကိုပြောတာပေါ့အေးအဲ့ဒါကြောင့်ညီတို့လည်းအိမ်မူကိစ္စတင်မဆိုပြီးတော့ငါကပြောတာရောက်ခမအိမ်ရောက်ရင်လေယောက်ျားဘက်ကအမျိုးတွေကမညိုညီခံရအောင်လို့ပေါ့အာအမေကလေကျိုးဘက်ကိုလှည့်လာပြန်ပြီဟုတ်သားပဲအမေရဲ့သူဆိုးကုန်မြောက်ဒါမျိုးတွေမှားကြနေရသေးတယ်ခုသမီးကိုလည်းပြန်ကြည့်အောင်နေရမယ့်ယုံလားလို့အာအကိုတို့နော်သူဆိုးရဲ့စိတ်ကိုသိတဲ့အကိုတို့ဟာအခုလိုမျိုးအမြင်ဆက်နောက်တတ်ပါတယ်အင်းမင်းကောင်မင်းမအကြောင်းတွေးပြီးတော့ငါမြေလေးကိုစိတ်မချဘူးအေးဟောတော့အမေရလည်းဘာဆိုင်လို့လဲဆိုင်တာဘောဟဲ့သူတို့သားမရဟိုအိမ်မှာနေရပါလေငါမြေလေးကိုဆူလောင်းငောင်းလာလို့ရေဘလို့လုံးမလဲအမလေးအမေရဲ့ဂျာမြပူးနေသေးတယ်စွတ်စွတ်အကြောင်းမသိတာကြလို့သမီးကိုထင်ဘယ်သူမှခံတာမဟုတ်ဘူးလေအေးအေးအဲ့ဒါလည်းဟုတ်တာပဲဘာပဲဖြစ်ဖြစ်အဲ့ဒီမှာနေလို့မပြောရင်စင်မပြေပြန်လာခဲ့တော့စွတ်စွတ်ဟုတ်ကဲ့ပါတော်တော်ပြောရင်စစလေအဲ့ဒီအိမ်မှာအကြာကြီးမနေပါဘူးအလုပ်ရတာနဲ့အိမ်လေးစပြီးတော့ခွဲနေမှာပါအေးအေးအဲ့ဒါကောင်းတယ်ကဲစားကြစီတာတသက်စပြီးတော့ဝေစားလေးတွေပြင်ဆင်ပြီးတော့ထည့်လိုက်ကြအောင်ဆိုငါမြေလေးရုပ်တွေလည်းအကုန်ထည့်တော့သူဟာသူ့ရုပ်လေးတွေကိုတိတ်ပြီးတွေ့တာဟုတ်ကဲ့ပါတော်တော်ပြောကျမရေကိုဂယူဆိုင်တော့ဂျန်ကုံသွားတော့မှာမလို့အထောက်ပိုးတွေကိုကားပေါ်ကိုတင်ပြီးရတာသူ့သူတွေတို့သားမိတွေကားပေါ်ကိုတက်သွားခဲ့တယ်အိမ်တော်ကားမှန်ကိုချလိုက်ပြီးမဆိုးရေဈေးဘက်ကိုရောက်ရင်မတုတ်တုတ်ကိုနှုတ်ဆက်သွားတယ်လို့ပြောပေးအောင်တော့အေးပါအေးစိတ်ချပါညီလေးတတီဖွားကိုအာဝါပေးပါအောင်ကွယ်တော်ပြုံးကကားနာကိုတွတ်ကပ်ပြီးမားလေးကိုရှေ့တိုးပေးလိုက်တယ်ကားပင်းပေါက်ထီကခေါင်းလေးထွက်လာပြီးတော့ဖွားရဲ့ကိုအာပါတီကနှက်လိုက်တယ်ဖွားပြုံးကဘာလို့ငိုနေတာလဲမမေအဖွားဖြစ်သူမျက်ရည်ကျတာမြင်လိုက်တော့တတီလေးကသူ့မမေရဲ့မျက်နှာကိုမောကြည့်ပြီးမျက်နှာငရေနဲ့မေးချပါတယ်လူကြီးတွေရိတ်ကဲကိုတိပြီးအကင်းပါလို့နဲ့ကလေးမလို့သူ့ဆင်မအရေရာကိုတိထားရပါတယ်။အမေကလေကလေးစိတ်မကောင်းဖြစ်သွားအောင်ပဲ။စစကတော့ပြောင်းအောင်အသာလက်တို့ပြီးတော့ခက်တူတူလေးပြောလိုက်တယ်။ဘဖမငိုပါဦးမြည်ရဲ့။နှလုံးထဲကိုအကောင်ဝင်သွားလို့ပါ။အကောင်ဝင်ရင်လင်းနဲ့ပုတ်ပေးရတယ်တဲ့။ကိုတကတတိမျက်လုံးထဲကိုအကောင်ဝင်တော့ဟာပုတ်ပေးရလေ။လာလာတတိပုတ်ပေးမယ်။တော့ပြောင်းတယောက်ကြားနေတဲ့မျက်ရည်တွေကိုအသာတုပ်ပြီးတတိရဲ့နာကိုတိုးပေးလိုက်တယ်။သူရဲ့ပစက်သေးလေးနဲ့အောက်ကုန်တုတ်ပြီးတော့ဖိုက်ရဲမလုံးကိုတဟူးဟူးနဲ့မှုတ်ပေးနေသည်မှာစေတနာအပြည့်နဲ့ပါရပါပြီမြေရဲ့ရပါပြီရေဖြစ်သူကိုအပါတရားနဲ့လိုက်ပြီးရတော့ကာနာခြေတလဲနောက်ဆုတ်လိုက်ပြီးဒီလေးကိုမျက်နှာလှဲလိုက်တယ်ခင်းကမှပိုကျလာတဲ့မျက်ရည်တို့ကိုတော့ပြောမနိုင်တော့ပါဟာတတိဆိုးကလည်းအကောင်ဝင်မြန်ပြီဒီကောင်တော်တော်ဆိုးနေရပဲတတိဆိုးလာလာတတိမှုတ်ပေးမယ်ဒီဆိုးပြလုံးနေရအကောင်ဖားပြောင်းကထုတ်ပေးမှာပေါ့သမီးရဲ့ဒီဆိုးကဖားပြောင်းရဲ့သမီးပဲကိုကဲဒီဆိုးကအဝါပေးပြီးတော့နှုတ်ဆက်လိုက်တော့နော်သမီးဟုတ်ကဲ့မမေဟာတက်တာနော်တတိဆိုးတက်တာဒီဒီလေးကိုရရင်ဒီဆိုးကိုဖုံးဆက်နော်တော်ပြုံးရင်အယူဆိုင်နော်မဆိုးသွားပြီနော်အေးဆဆူရေအဆဆာရေအဆင်ပြေပါစေအေးအိမ်စီကထွက်ခွာသွားတဲ့ကားလေးကိုငေးကြည့်ရင်တော်ပြောင်းတော့တမိနေရောက်ဒီဟိတဆန်းဆန်းနဲ့ကျင်းရင်နေခဲ့ပါတယ်အကူမင်းကောင်ရဲ့တခန်းစီကိုရောက်တော့အကူတို့ကလူခေါ်ဘဲကိုတီးလိုက်တယ်အခန်းလေးလားပဲရှိတာမလို့လေကားအတက်စင်သိမ့်ပစီလာလဲစုတဲ့အဖို့ပြင်သားမရသေးလို့မဟုတ်နေတယ်မန္တလေးမှာခြံတဲ့အိမ်ရဲ့ညီဘက်မှာတည်လဲလဲနေခဲ့ရပြီပဲတိုင်းပြင်ကြီးရဲ့အမြင်နဲ့ကပါဒီတယောက်ပြောချင်းလို့နေပါတယ်မမေတိုင်ကြီးတွေဟာအမြင့်ကြီးပဲနော်ကားတွေကလည်းမန္တလေးမှာထပ်များတယ်။သမီးပြောနေလား။ဟုတ်ပြောတယ်မမေ။ဒါပေမဲ့ဖွားပြောင်းကိုလွမ်းနေ။ရောက်တာမှအိမ်ထဲတော့မဝင်ရသေး။အဖွားကိုလမ်းနေပြီလို့ပြောတဲ့သမီးတတိကိုကြည့်ရင်စ
ူးတွေပြုံးလိုက်မိတယ်။ခဏကြာတော့အင်းတကာပွင့်လာခဲ့တယ်။တကာပွင့်လိုက်ချိန်မှာမင်းရတီဟာမတွေ့ရတာကြာပြီဖြစ်တယ်။စူးတွေရဲ့တူးတဲ့တော့အကိုကိုမင်းကောင်သာဖြစ်ပါတယ်။အကိုစူးစူးစူးညီမလေးစူးစူးမောင်နှမနှစ်ယောက်တယောက်ကိုတယောက်ကြည့်ရင်ဝမ်းသာဝမ်းနည်းဖြစ်နေကြတယ်။ကိုနဲ့စူးစူးတို့ကအသက်၃နှစ်သာကွာကြသည်မို့ငယ်စရာတငယ်ချင်းလို့ပြောမနာဆိုမနာချစ်ချစ်ပြင်းကြည့်ကြပါရဲ့အကိုအိမ်တော်ကြပြီမိဘရေတိမ်မသားပြီးရဲ့နောက်တော့အကိုနဲ့စစတို့ရဲ့မောင်နှမဆက်ဆံရေးကလည်းအေးဆက်ဝေးခွာလာခဲ့ပါရဲ့ကိုကစစတဲ့သုံးနှစ်သာကြီးပြီပဲလူကောင်ထွားတိုင်းတဲ့သူဆိုတော့အသက်များကြီးကြီးတယ်လို့ထင်ရပါရဲ့အခုတော့ကလေးသောက်ရောက်အဖေကြီးဖြစ်လို့ပို့ပြီးတော့ကြီးရင်သားခဲ့လေပြီဟာကိုတို့လည်းပါလာတာပဲလာလာအိမ်ထဲဝင်ကြအကိုမင်းကောင်ကစစတို့အထုပ်တွေကိုကူပြီးတော့တဲပေးပြီးရတော့အိမ်ထဲကိုဝင်ပြီးတော့ထိုင်စီလိုက်တယ်။ဆိုင်မစင်ပုံမစင်ဘလို့ရောက်လာကြရတော့ပြောရရင်တော့အခြေကြီးပဲကွာ။ဘလို့ဆက်မင်းတို့မှာပုံမုတ်လေးပြစမ်းပါအောင်။တလန်လုံးအိမ်လာလာဘာမှမဆရသေးဘူး။ကိုတို့ကပြောလိုက်တော့မှစစတွေရင်ဝင်ကြကနေမျက်လုံးဝဝန်းကလေးနဲ့ကြီးနေဆိုင်ဒီဒီလေးကိုလှမ်းကြည့်လိုက်မိတယ်။ဟာမတ်တုံမလေးကအချောပဲကွာ။ချောဆိုဦးလေးဝန်းကွဲနဲ့တူတာ哦ကွာ။ဟာဟာကိုတို့ဟာကြောက်ဝင်ပြီးတော့ဝင်နှောက်လိုက်တယ်။ဟုတ်တယ်မလားတူမလေး။ဟုတ်ပါဘူး။ဒီတီးကမမေနဲ့တူလို့ချောတာပေါ့။အငယ်တို့နဲ့တူရင်ရုပ်ဆုံးပါပေါ့။ဟာဟာ။ဟပ်ပါလားကိုတို့။မတူမှာအလေလေးပဲကွာ။ဟင်အော်။ဟိုသမီးတည်းမောယူပေးမယ်နော်။ဟုတ်ကဲ့အငယ်။ဦးတော်မဟုတ်ဘူး။အငယ်လေးဗျာ။စွစု။ညသမီးကအစင်းမြလာကြီးလား။ဟုတ်ပါ။သူ့ဖွာလေတနေကုန်ဇလန်းတွေကြည့်ပြီးတော့လိုက်ပြောနေရလေ။အဲ့ဒါကြောင့်မလို့တက်နေတာ။ဒီမောဆာနဲ့ပြောဆိုလိုက်ကြရင်အကိုမင်းကောင်ကသမီးလေးတက်မုတ်သားယူခဲ့ပါတယ်။ခဏကြာတော့အကိုပြောင်းလာတဲ့အခါမှာသမီးလေးကိုသူ့ယူလာတဲ့မုတ်ကိုပေးလိုက်တယ်။တတော်ပြုံးရောညီကောင်းကြရဲ့လား။ကောင်းပါတယ်အကို။တတော်ကသူ့မင်းကိုထိနေရတယ်ပဲ။ညီမကောင်းဖြစ်ချင်ကိုမရပါဘူး။ကောင်းတယ်ကောင်းတယ်။ကလေးဆိုတာအိမ်ရဲ့ဆဲလဲပဲကွာ။ငါတော့အိမ်ကကလေးသုံးယောက်နဲ့ဆိုတော့ဆဲလဲမဟုတ်တော့ဘူး။ခေါင်းလောက်ဖြစ်နေပြီ။ဘာပဲဖြစ်ဖြစ်လေအဲ့ဒါလေးနေပဲပြောနေရတာမဟုတ်လားဟုတ်ပါဗျာဟုတ်ပါသူတို့စီရင်လည်းပါဇက်ကိုမပိတ်ရဘူးပြောရဆိုရတာနဲ့လေမစီရင်လည်းတိတ်ဆိတ်ချောက်ကပ်သွားတာပဲရင်းနေရောပဲဒီဒါနဲ့စိုးစမ်းပါအောင်ရုတ်တက်လာရတဲ့အကြောင်းရင်ဒီလိုငါကောင်းရင်အကိုမင်းကောင်မေးတဲ့အကြောင်းအရာတွေကိုအကိုတို့ဟာတခုမှချန်ပြောပြလိုက်တယ်စွစွတို့ဒီမှာနေလို့ဖြစ်ရလားအကိုမဝင်မရမေးလာလဲစွစွရဲ့မိကုန်းကိုမကြိုက်တဲ့မျက်နှာထားနဲ့ပြန်ကြည့်လိုက်ရင်စစ်စနေဘလိုမေးလိုက်ကြလဲ။မညမဆိုလို့နေမဲစီတာ။နေဟောငါမဆောက်ချောက်ရင်ဘသူကဆောက်ချောက်မလဲ။အခုနေရခက်ခဲတွေရှိနေလို့ငါစီကိုလာရလေ။ငါအဆင်ပြေပြေမပြေပြေ။ကုနီရပါကငါတာဝယ်။ကို့ကိုအထင်သေးလို့မေးတာမဟုတ်ပါဘူး။ဟိုအမဆွေတို့အဆင်မပြေမဖြစ်နေမလားလို့ပါ။ရတယ်။နေအဲ့အရာတွေမပူနဲ့။ကို့ဘာသာအလုရှာဖို့ခလေးကြောင်းထားဖို့နင်တို့သားမိတ်တော်သားတွေကျန်တာငါတာဝင်တာကြိုက်တယ်ဟေးကြိုက်တယ်အဲ့လိုမျိုးပြောသားမှငတို့တို့ကကြိုက်တာကဲဘိုးကလည်းချက်နေပြီငါပြန်တော့မယ်မိစုငါအချိန်ရရင်ရတယ်လို့ဝင်လာမယ်ဟုတ်ပြီလားတခုခုလို့ရင်ငါ့ကိုဖုံးဆက်ဟုတ်ကဲ့ကိုတောက်ပြီဆိုတဲ့အကြောင်းငါပဲအမေကိုဖုံးဆက်လိုက်မယ်ညီတို့ကပြန်မလာကြတယ်နားလိုက်ကြအောင်နော်ဒီမှာဆက်ရင်ဒီတိအတန်ကြပြီးတော့ငါမရငိုးနေအောင်မယ်သိတယ်မလားနေတော့ကြဟုတ်ကဲ့ပါကိုရဲ့ကိုယ်လည်းကားကိုကူးဆိုက်ပြီးတော့မအောင်တော့အေးအေးရတယ်အေးစေကဲဘေဘီလေးအံကယ်ကိုပြီနော်ကိုကိုအကိုတို့ပြန်သွားပြီးရဲ့နောက်သူစိုးတော့နေရမယ့်အခန်းကိုအကိုမင်းကောင်ကလိုက်ပြခဲ့တယ်အခန်းသုံးခန်းပါတာဆိုတော့အဲ့တဲ့ခန်းတစ်ခန်းလွတ်နေပါတယ်အဲ့ဒီခန်းမှာသူစိုးတို့နေရတယ်ငန်ကလေးအိမ်လောက်မကျေပေးမဲ့လေသားမိတ်နှစ်ယောက်တည်းနေဖို့ကတော့မကျေလာပါစွစွနားနေနော်အကိုမင်းတို့တည်းညစာလေးပြင်လိုက်အောင်မယ်စွစွလည်းကူမယ်လေကိုရပါတယ်။နေရာခီးပန်းလာတာနားလိုက်ပါ။မောင်ရေမောင်။အော်ဆွေပြန်လာပြီတင်တယ်။လာလာ။နေမောင်နှိုးဆက်လိုက်။ဟုတ်ကဲ့ကို။ဒီဒီလေးကိုချပြီးတော့အကိုနဲ့တူအိမ်စီကန်းကိုလမ်းလျှောက်သွားလိုက်တယ်။အမနေကောင်းနေတော့။အော်စုတွေရောက်နေတာပဲ။အင်းကောင်းပါတယ်။စုစုတွေကိုမင်းမြင်ချင်းပါပဲ။ဖြစ်သွားတဲ့စုတနာရဲ့မျက်နှာပါ။မနစ်မြို့တဲ့အသွင်ဟာပေါ်လွင်နေပါတယ်။ဆွေခဏထိုင်အောင်။မောင်ရေခက်ခဲမယ်။မိမကိုတခင်မလို့ဆက်ဆက်နေတဲ့အကိုဖြစ်သူကိုမြင်တော့စ
သူတို့ရင်ထဲမှာကောင်းဖြစ်ခဲ့ရတယ်။မဆွေတနာကသူ့လက်ကအိတ်ကိုပုံမောလှမ်းပြစ်တင်လိုက်ပြီးတော့ခြေကလင်ကွက်ကထိုင်လိုက်ရင်အကူရေခက်လာကိုဆောင်းလို့နေပါတယ်။ဟာဒီပုံစံဟိုတာငါနေတိုင်းမြင်ရရင်အသက်တုံပါပဲ။ဒီခန့်စွတ်စွတ်ရေးဒီခန့်စွတ်စွတ်တွေတို့ကအလေလာလား။ရှင်ဟိုဟိုအလေလာလားမဟုတ်ဘူးဆိုရင်အကူမင်းကယူလာတဲ့ရေခွက်ကိုမဆွေတနာထံကိုကမ်းပေးလိုက်ရင်ပြန်ပြီးတော့ပြောလိုက်ခြင်းဖြစ်ပါတယ်။ဟမ်ဒါဆိုဟိုဟိုဘဆွေသူအခက်ခဲဒုက္ခလေးနေနေဖြစ်နေလို့ဘောင်တို့အိမ်မှာလာပိုင်းလောက်ဖြစ်ဖြစ်နေမလို့တဲ့။အိုးဒုက္ခဖြစ်တိုင်းအိမ်မခေါ်တင်ထားရအောင်။ဒါဒုက္ခတန်စကားမှမဟုတ်တာပဲ။မဆွေသနာရဲ့စကားကြောင့်စုတွေရင်ထဲမှာစုကနေအောင့်သွားခဲ့မိတယ်။ကြည်မကြည်နောက်မကြည်ပြောလိုက်တဲ့မဆွေသနာရဲ့စကားကြောင့်စုတွေကိုအားနာတဲ့အကြည့်ရင်နဲ့တမ်းပြီးတော့ကြည့်လိုက်တယ်။မမေဒီဒီအိတ်ချင်ပြီ။ကားပေါ်မှာအိတ်လာတော့လေ။အိမ်မှာလို့တတောင်တတာမအိပ်ရတာမလို့ဒီဒီလေးပင်မနေခံပြူပါတယ်။အမုတ်ဆာပြီးတော့ဘိုင်လဲပြင်းနေပြီဆိုတော့တတောင်ကလေးပင်စိတ်ကြလို့နေပါတယ်။ဆူဆူကလေးကပင်မနေပြီနဲ့သွားသိမ့်လိုက်တော့လေသွားသွားဒီဒီလေးကြောင့်သာအခန်းထဲဝင်လာခဲ့ရပြီပဲ။ဆူဆူအတွက်နဲ့လင်းမြန်းရင်ဖြစ်နေမလားဆိုပြီးစိုးရင်နေခဲ့မိတယ်။ဆူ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 ရှေ့မှာဘယ်လိုစကားမျိုးကိုပြောလိုက်တာလဲဆွေရဲ့။ဒီလိုပဲပြောလိုက်တာလေ။နေစမ်းပါအောင်။ဘောင်ကသူတို့ကိုဘသူခွင့်ပြုချက်နဲ့နေခိုင်းတာလဲ။ဆွေမင်းကဘလို့မေးလိုက်တာလဲဒီရင်ကမောင်တို့ပိုင်တဲ့အိမ်လေပြီးတော့ဆွဆွဆိုတာမောင်ရဲ့ညီမအရင်ခောက်ခောက်လေသစိမ့်မှမဟုတ်တာကွာအိုးမောင်ရင်ဟုတ်လားမောင်ရင်လို့ပြောရအောင်ဒီခန်းဝယ်တော့မောင်ဘက်ဆက်ဗနံပြားပါလို့လေပြောစမ်းပါအောင်ဒီခန်းဆွေပေပေဆွေတဲ့ဝယ်ပေးထားတဲ့အိမ်လေဆွေမင်းကွာဆွေတနာရဲ့အိမ်မှာနေခြင်းရင်ဆွေတနာရဲ့ခွင့်မှုချက်ကိုယူမရပါဘူးဆွေရမင်းမောင်တို့လောက်ထိထင်သေးလိုက်မယ်လို့မောင်မထင်ခဲ့ဘူးမင်းဘက်မျိုးတွေလာရင်မောင်လက်လက်လေးလေးကြိုးစိုးပေးခဲ့တယ်သူတို့စားချင်တာမှန်သမျှချက်ကျခဲ့တယ်သူတို့နေခြင်းတို့နေဘာတခုံးမှမပြောခဲ့ဘူးလေပြောလို့လည်းမရဘူးလေကျမတို့ဒီလိုနေနိုင်အောင်သူတို့ကကူညီဖြည့်ဆည်းပေးခဲ့ကြတာလေရှင်ဘက်ကဘယ်မျိုးပဲမောင်နှမကကူညီပေးဘူးလို့လေပြောစမ်းပါအောင်ရှင်မင်္ဂလာပွဲတော်တင်းတယ်အောင်မလုပ်ပေးနိုင်ခဲ့ပဲနဲ့ဆွေတနာအထက်ကြီးပြမိသားစုကစိတ်သက်လာသည်မလို့အမျိုးကောင်ငွေကောင်ပညာကောင်အမတ်တမ်းမှမောက်မှလာပါတယ်။ကိုမျိုးကိုစိန်မှမဟုတ်ရင်ဘသူမှအကောင်းမမြင်တဲ့အမျိုးချစ်တွေဖြစ်ကြပါတယ်။ယောက်ျားပေါ်မှာလေစစိုးနေနေဆက်ဆက်တက်ပါသေးတယ်။ကိုရိုင်းငွေစာထွက်ပြီးအိမ်မှုကိစ္စခလေးကိစ္စယောက်ျားကိုသာတာဝန်ပေးပြီးတော့လုပ်စီတယ်။အဲ့ဒီပြင်ဝင်ငွေလဲရှာသေးခြင်းသေးတယ်။လူစားတဲ့ပတ်စံကသူတကိုစာအတွက်ဆိုပြီးတော့တစိမ့်ကတည်းယောက်ျားစားတဲ့ပတ်စံကတော့အိမ်တွက်သုံးစိတ်ဆိုပြီးတော့အမိတက်တယ်။တော်ပါတော့ဆွေရယ်။ယတနာဖြစ်တိုင်းမင်းပြောနေကြတဲ့စကားတွေကိုမောင်တော်မထောက်ဝင်တော့ပါဘူး။ဟုတ်တယ်။မောင်ဘက်ကဘာမှမလုပ်ပေးနိုင်ခဲ့ဘူးကွာ။အရာရာနှိမ့်ကြခဲ့တယ်။ဒါပေမဲ့ကွာ။မောင်ညမလေးတို့ဒီမှာခဏလောက်နေခွင့်ပြုပါ။သူအလုပ်ရပြီးရနဲ့အိမ်စာပြီးတော့ခွဲနေမှာပါ။ဒါပိုင်းလောက်ပါပဲ။မောင်မသေးသားရင်းချဆလို့ဒီညမလေးတယောက်ပဲချိတော့တာမလို့ပါ။နော်ဆွေ။ညမဖြစ်သူတည်းမိမကိုခြေသလုံးပင်ပြစ်ဖက်မတဲ့တောင်းပန်နေတဲ့အကိုမင်းကကိုကြည့်ပြီးသူ့သူ့တဲ့မြေဝန်းကမျက်ရည်တွေစွန့်နေပါတယ်အကိုရဲ့အကိုဒီလိုမျိုးချုံနိုင်ကဘဝနဲ့နေနေရတာကိုသူ့သူ့မသိပဲလာခဲ့မိတာခွင့်လွတ်ပါအကိုဟာငါဘယ်လိုလုပ်ရမလဲငါတို့နဲ့အကိုအခက်တွေ့နေရပြီပါလာလေပတ်စံလေးနဲ့အဆောင်တစ်ခုမှငါပြီးတော့လှုပ်ဆောင်ရင်ကောင်းမလားငါတို့ဒီမှာနေတဲ့ရွေးအကိုကမဆွေရဲ့ပြောဆိုခံရင်နဲ့စိတ်ပင်မနေရပါငါဘာလုပ်ရမလဲညနေတကောင်ရောင်းနေပြီဆိုတော့လေသူတို့တွေအဲ့လိုမပြောခဲ့ပါအဲ့ရတဲ့မှာလေလျောင်းနေရင်းနဲ့တပင်းကိုအခါခါချနေမိပါတယ်မဆွေအကိုမင်းကောင်ပေါ်မှာပြောဆိုဆက်ဆက်နေတဲ့ပုံရိပ်တွေကိုမျိုးလုံးနဲ့ဖြောက်ဖြောက်လုပ်ပေမရတော့ပါဘေးနားမှာနှိမ့်ကြိုက်စွာအိမ်မောကြနေစားတယ်တမီးဖြစ်သူကိုငေးကြည့်ပြီးတော့သူမရဲ့အီးဆက်နုံညံ့လှတဲ့ဘာမမို့လေးကိုနမ်းလိုက်ပြီးရဲ့နောက်တမီးလေးတို့ရှင်းဆက်ရမယ်မနှက်ဖြစ်များစွာတော့အောင်းမွေးလိုက်ရပါတယ်စွစွတွေရေစွစွတွေညာအိမ်ရဝင်တော့ကြတာမလို့နေမင်းနဲ့ဒီစွစွတွေမနိုးသေးခဲ့ပါပုံမှန်ဆိုရင်ဇေယောင်းထွက်ဖို့စစောထားလေးရှိပေမဲ့ဘိုးလေးကဒီမှာအိပ်ပျော်သွားတာမလို့ညှိုက်ဆော်နဲ့အိပ်ပျော်နေမိတယ်အပြင်းအခေါ်တန်ကိုစွစွတွေမကြပါညာစစောအိတ်ထားရဲ့ဒီဒီလေးကတော့နိုးနေပြီဖြစ်ပါတယ်မအေးပေါ်တိတိုက်လွန်တဲ့ဒီဒီလေးကသူ့မိန်နိုးမှစိုးတာမလို့ငငိမ့်ကလေးထိုင်နေတယ်အပြင်းအခေါ်တန်ကိုကြတော့ဒီဒီလေးကတကားသားဖွယ်နေတယ်ကားဖွင့်ခြင်းမှာပဲဆွေတနာကိုမြင်လိုက်ရတယ်
လူတွေကိုမဆိုင်တဲ့ဒီဒီလေးဟာစေတနာကိုချက်စပွဲလေးပြုံးပြလိုက်တယ်။စေတနာရဲ့မျက်နှာကတော့တင်းမာလျက်ပါပဲ။ထက်ကောင်ပါလေ။နေမီကဘာလုပ်နေလဲ။ဒီတဲ့မမနဲ့မေးလိုက်တဲ့စေတနာရဲ့မေးစကားကိုဒီဒီလေးကပြန်မဖြေခဲ့ပါ။လူသားငယ်ပေမဲ့လို့သူ့ရဲ့ကိုရင်းဗီဇမှာမာနာတက်ခံလေးပါလာဟန်တူပါတယ်။သူ့ကိုလေတဲ့မမနဲ့ပြောရင်သူ့မေဆိုရင်တော့ပြန်ပြောလို့မရှိပါ။ဟဲ့ငါမင်းနေရတဲ့ဒီစကားမပြောတဖူလားစေတနာအတန်အကျေလောင်လာခဲ့တယ်ဆွေဆွေဘာလို့ခလေးကိုအော်နေရလဲကိုမင်းကောင်တယောက်လက်ထဲမှာဟင်းချက်ဆွတီနေတယ်ဒနီးစုပ်တစ်ခုကိုကိုင်းပြီးတော့အတန်ချရာစီကိုဦးရဖျားပြေးလာခဲ့တယ်ဘာလို့အော်ရမှာလဲမောင်တူမှာစကားမပြောတဖူလားသူ့ဝေဘာလို့နေလဲလို့မေးတာမဖြေပဲအဲ့လိုမထောက်နေချင်းနဲ့ပြန်ကြည့်နေရလေလူကတစ်စက်လောက်ရှိသေးတယ်ပမာမခန့်လုံနေသေးတယ်ပဲကလေးကချစ်ဥဟာပေါက်ဖွားလာလေးမှမသိတာအာဆွေရခလေးစင်မှာမဆိုင်တာတွေမပြောပါနဲ့သူအခုမှခလေးပဲရှိသေးရလေဘာတီအောင်ပါလဲအန်ကဲအဲ့ဒီအန်ဒီကလေဒီတိကိုဘာလို့အော်နေရလဲသူ့ကိုမမင်းနဲ့တိုင်ပဲသိတာစိတ်ပုတ်တဲ့အန်ဒီကြီးအရာရာကိုပြန်လဲချေပါပြောဆိုတတဲ့ဒီတိဒီကသူပြောချင်အောင်ပြောပြီးရင်နောက်မှာစွေတနာကိုမျက်ဆောင်ထိုးပြီးတော့တကားကိုပိတ်ပစ်လိုက်ပါတယ်အောင်မဲအောင်မဲငါ့အောင်များပြောသွားလိုက်တာဒီစံမောင်းတူမှာလှုပ်သွားပုံကိုကြည့်လူအဖြစ်ငါးနှစ်တောင်မပြည့်သေးဘူးကဲပါကွာခလေးကိုသွားပြောမနေနဲ့ခလေးဆိုတာသူတို့စိတ်ထဲစီရသူတို့လုံးတက်ကြတာပဲအခုဆီရညီမလေးကိုဘာလို့ပို့လာချာလဲအိုးဘာလို့ရမှာလဲအိမ်မနေမဲဆိုရင်အိမ်လောက်တော့လောက်ရမှာပေါ့ဘာမှမလုပ်ပဲအလကားနေလို့တော့ဘယ်ရပါမလဲဆွေညီမလေးကမောင်းတော့ရင်ကိုခဏလာတဲတာပါသူအလောက်ချာနေတဲ့အချိန်လေးဒီမှာခဏလောက်လာတဲတဲ့သဘောပါเจ้าหมาน้ออิ่มลุกติไข่มั้ยสื่อยตู้ลุกก็ไปเฉิงตั้วจ๋ามะเลยหมาลุกนี่จ๋าลุกติโอหมองไปลุกบ่ามั้ยกัวน้อสื่อไม่อยากอูดีโลลุกโลไปยามะเลยตู้อลุกช้าหนิเดเฉิงตู้โอตินจ้วยท่ามาเลยดิคิกกาลาจีเดลุนเหนียวยะเซ่สื่อราเบยดาแม่ลุกเฉตนาไม่อยากบ่าพี่โลเดลอกที่ตั่วกัดเนียเลยสุตวยสื่อราตะเซ็งล่ะตอยงเมก้าวเนกัวบ่าบ่ฮู้เดมินติงเหงจีนี่อเลลายจ่ารอပဇင်ပွဲတော့အုပ်လို့စုံလင်းနေအောင်စီစဉ်ပြီးတော့အဲ့ခန့်နေဟမ်အခုငါညမအခက်ခဲဖြစ်လို့လာနေတာကြတော့ခမင်းလက်ကကျင်းပထနိုင်မှုဆိုတော့မင်းမလုံလုံးဘူးလားဒီမှာကိုမင်းခေါင်ဆင်းရဖာအကုနဲ့ကျမကိုအခုလိုပြက်ခတ်ပြောနေရလေပြောစမ်းပါမင်းခေါင်ရဲ့ရင်ဘတ်ကိုလက်ညှိုးထောက်ပြီးတိုးထောက်လိုက်ရင်းနဲ့အထင်သေးတဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့မေးလိုက်ချင်းဖြစ်ပါတယ်အာမင်းခေါင်စိတ်ကိုထိန်းလို့မရတော့ပဲစေတနာကိုရိုက်ဖို့ရဲလိုက်တယ်မင်းခေါင်ကြောင့်ကောင်းစွာအသိနေတဲ့စေတနာကမဆောင်မတိမ်မဲမင်းခေါင်လက်သီးရွယ်အားစီကိုညနာစိတ်တို့ပေးလိုက်တယ်။မင်းခေါင်လက်သီးကိုတိတိကျကျစုပ်ပြီးလက်ကိုအောက်ကိုပြန်ချလိုက်တယ်။စေတနာကိုဒီလိုလာလို့လို့မရဘူးနော်။မင်းခေါင်ဆိုတဲ့စင်အောင်စေတနာရဲ့ခြေပွားအောက်မှာပဲအမျက်စိနေစေရမယ်။အကိုအခန်းမြာဆူညက်တဲ့ကြောင့်စိုးတွေနိုးလာခဲ့ပါတယ်။အိမ်တော်သမီးဖြစ်သူကိုချီပြီးတော့အခန်းမြာကိုထွက်လာခဲ့လိုက်တယ်။အချိန်ရောလည်းကြည့်ပါဦး။ကလေးတွေတော့တောင်းသားကြပြီ။သူအများကြီးမှလာပြီးတော့အလိုက်ကဲဆုံးမသိ။ဒီချိန်ထိအိတ်နေတာတော့မကောင်းပါဘူး။ဟိုမှာဆိုဟိရကစုံရောင်းဖို့မနဲ့ဆော့ဆော့ထားရတယ်မလား။ဟမ်။သူများအိမ်ကျမှဇိမ်းကြပြီးတော့အိတ်နေလိုက်တာများ။လူကိုရှစ်တက်တက်မှထားပြီးတော့ပြောဆိုနေတဲ့စေတနာကိုစိတ်ပြက်တဲ့အကြည့်နဲ့ပြန်ပြီးတော့ကြည့်နေတယ်။သူစုညာအိတ်မပြောပဲ။မနဲ့လင်းကန်ဒီမှာအိတ်ပြောသားမိလို့ပါမဆွေ။နောက်ဒါမျိုးမဖြစ်စေရပါဘူး။အကိုဘာလို့ဆရာရှိသေးလဲ။အကိုတော့ရုံသားကြဆင်းရင်သွားလေ။အိမ်လုပ်တွေစွတ်စွတ်လုပ်ထားလိုက်ပါမယ်။အာရပါတယ်မလို့။အော်စွတ်စွတ်တယ်။အမခန်းထဲမှာဝိပိတာချင်းတွေရှိတယ်။အဲ့ဒီဝတ်တွေကိုချော်ထားလိုက်နော်။ပြီးရင်တခါတည်းအမတို့အိယာခင်းတွေကိုလည်းလဲလိုက်အောင်။နောက်ပြီးတော့ခလေးတွေခံလည်းနည်းနည်းဆင်းမယ်။နောက်ပြီးတော့အိမ်ခန်းကိုလည်းတစ်ချက်ဆင်းမယ်နော်။နောက်ပြီးတော့အဲဒါလောက်ပါပဲ။အဲ့ဒါတွေပြီးတော့မှထပ်ပြောမယ်။အဲ့ဒါတွေအရင်သွားလုပ်လိုက်။ဟုတ်ကဲ့။ညီမလေးနေအောင်လေ။မနက်စာရင်စားမှာပေါ့။ဟိုမောင်ကလေခုပဲပဲချိန်ရှိနေပြီလေ။မနက်စာစားနေကြားနေအောင်မောင်မောင်ရဲ့။ကဲပါ။သူ့ဟာသူကြီးလောက်လိုက်လိမ့်မယ်။မောင်ရုံသားဖို့ပြင်တော့ဆွေလည်းသွားရတော့မှာပဲဟာ။လာလာ။ဆွေတနာတယောက်မင်းခေါင်လက်ကိုဆွဲခါခေါ်သွားခဲ့တယ်။ခဏကြာတော့နှစ်ယောက်စလုံးဟာရုံသားဖို့ပြင်ဆင်ပြီးရဲ့နောက်မှာအပြင်ကိုထွက်ခွာသွားကြပါတယ်။အိမ်ထဲမှာတော့သူ့သွေတို့သားမိနှစ်ယောက်သာကြံခဲ့ပါတယ်။အိမ်ထဲမှာတော့သူ့သွေတို့သားမိနှစ်ယောက်သာကြံခဲ့တယ်။မေအဲ့ဒီအဒီကြာလူစိုးမကြီးလိုပဲနော်။သမီး
ူကြီးကိုအဲ့လိုမပြောရဘူးလေကွယ်။ဟွန်းပြောမှာပဲ။ तू ကမမေကိုအလုပ်တွေအများကြီးခိုင်းတာ။စိုးတာပေါ့။ပြီးတော့လေအကဲကိုလည်းခဏခဏអော်တာပဲទីလား။သမီးကမမေကိုအနေခိုင်းတာမကြိုက်ဘူးပေါ့လေ။ကြိုက်ပါဦး။မမေကိုတတိနာမှာပဲ။ငငယ်လေးထိုင်နေသေးချင်တာ။အမလေးကြည့်ပါဦး။ချွန်းနေလိုက်တာ။ဟောဒီမမေကလည်းလေ။သမီးလေးနားမှာပဲကပ်ပြီးတော့နေချင်တာပါတော့။အမလေးချစ်တယ်ချစ်တယ်။မမေသမီးလေးကဲသမီးလေးခုနမှအရုပ်တွေနဲ့သွားဆော့နေနော်မမေအလုပ်လုပ်လိုက်အောင်မယ်တည်လားအေးမမေကိုကူညီပေးမယ်လေဟာပြောတယ်နေမာတဲ့သူဆိုတာသူများတွေကိုကူညီတဲ့ရတယ်တဲ့ဟုတ်တာပေါ့နေမာတဲ့လူဆိုတာသူများကိုအနိုင်မကျင့်ရဘူးသူများကိုကူညီပေးတတ်ရမယ်ဒါပေမဲ့အခုသမီးကငငယ်လေးရှိသေးတာလေခလေးဆိုတာဆော့ချိန်တိုင်းဆော့ရတယ်စားချိန်တိုင်းစားရတယ်အိပ်ချိန်တိုင်းအိပ်ရမယ်သမီးရဲ့ဒါမှကျမ်းမာတန်ဆွမ်းတဲ့ကလေးလေးဖြစ်မှာပေါ့ကွဟုတ်ကဲ့မမေမမေရှင်ဒီဒီဖွားပြုံးတဲ့အနီဆိုးလွမ်းနေသီးလားနိုင်ရင်ဖုံးဆက်ရမှာပေါ့လာမမေခေါ်ပေးမယ်နော်ဒီဒီလေးကိုပေါင်ပေါ်မှထိုင်စီပြီးတော့အင်းကြီးအိတ်ကက်ထရာဖုန်းကိုထုတ်လိုက်ပြီးဒေါ်ပြုံးစီကိုဖုန်းခေါ်လိုက်တယ်ဟယ်လိုဟယ်လိုဟာလာမြေမြေဒီဒီဟာနေကောင်းလားဒီဒီရောက်ဖွားကိုလမ်းလို့ဖုံးဆက်တာဖားလည်းမြေကိုလွမ်းနေတာပါတော့ငါမြေလေးမရှိတော့ဖားတနေကုန်ပြင်းနေရတာရေကိုဦးတို့အိမ်မှာပြောရလားပြောတယ်ဖားဒီမှာကိုမမတွေလည်းရှိတယ်သူတို့အယုတ်တွေလည်းရှိတယ်အေးအေးငါမြေလေးကပြောတယ်ဆိုရင်ဖားကျင်းနေပါတယ်ကွယ်ဟွန်းဒါပေမဲ့လေဟိုဟိုအန်ဒီကလေသမီးသမီးမပြောရဘူးဆွေတန်းနဲ့ကြောင့်ပြောတော့မယ့်ဒီဒီလေးကိုစိုးတွေကလှမ်းပြီးတော့ကြားလိုက်တယ်။ဘယ်အန်ဒီလဲမြေလေးဆက်ပြောလေ။ဟိုဘာမှမဟုတ်ပါဘူးတော်တော်ပြုံးရဲ့။အခန်းစီကအမတယောက်ကလေသူ့ကိုချစ်လို့မကြွေးတဲ့အကြောင်းပြပြနေရပါ။အေးပါအေးပါ။ငါမြေလေးကချစ်စရာကောင်းတော့ဘယ်နေရာရောက်ရောက်လူချစ်ခံရမှာပါ။ငါတော့မြေလေးကိုလေသိတ်တရီရတာပဲအေး။တော်တော်ပြုံးရဲ့အသံမှာငိုရှိုက်တန်တွေထပ်ပေါ်လာပါတယ်။ဟာတတိစိုးရောချိလိုက်ဒီဆိုးကယုံသွားတယ်မြည်ရဲ့ညနေဒီဒီဆိုးပြန်လာရင်ဖုံးဆက်ခိုင်းလိုက်မယ်နော်ဟုတ်ကဲ့ပါဘာကျမရေပြူးဆိုင်တော့လို့ပြောလိုက်အောင်သမီးဟာကျမရေပြူးဆိုင်တော့အေးပါကွယ်အေးပါမြည်လေးအားစီအောင်လို့အသားတွေများကြီးစားရမယ်နော်မြည်ဟုတ်ကဲ့ပါကဲသမီးလေးဟိုမှာခဏသွားဆွနော်မမေဖွားပြုံးနဲ့ဖုံးပြောလိုက်အောင်မယ်ဟုတ်ကဲ့မမေကြတော့ပြောစွတ်စွတ်ဈေးကုန်လေးရောဘသူ့ကိုငှားလိုက်လေဈေးကုန်လေးကိုမြေးကုန်ငှားလိုက်တယ်ဈေးပေါက်မှာပုံရောင်းတဲ့မြေးလေးသူလည်းဈေးကုန်လိုချင်နေရတဲ့အတော်ပဲဆိုပြီးတော့ဟုတ်ကဲ့ပါညီရောအဲ့ဒီမှာနေရတာအဆင်ပြေလားညီအောင်မကရောကြည်ပြူရဲ့လားပြေပါရဲ့တတော်ရဲ့အကူကလည်းဂယူးဆိုင်ပါတယ်မင်းကောင်ဂယူးဆိုင်မယ်ဆိုတာကတော့ငါတီးပြီးသားပါဟိုကောင်မကညီတို့သားမီးကိုအနိုင်ကျင့်နေမှာဆိုလို့အခုခုဆိုရင်မန္တလေးကိုသာပြန်လာခဲ့ကြလားညီဒုက္ခခံနိုင်တာအကြောင်းမဟုတ်ဘူးအမေလေးကကလေးပဲရှိသေးတာသူ့ကိုပါစစ်စစ်ရမယ့်တရားတွေအခန်းစားရစီနဲ့ကြလာနော်ဆူဆူဟုတ်ကဲ့ပါတော်တော်ပြုံးရယ်စိတ်ချပါဆူဆူလည်းတမီလေးစစ်စစ်ရမယ့်အရာတွေမလုပ်ပါဘူးဈေးဘက်ကိုရောက်ရင်လေမတ်တုတ်ကိုတတိရတယ်လို့လည်းပြောပေးအောင်အေးပါအေးပါညီလည်းကျမရေကိုကူးဆိုင်အောင်နော်ဟုတ်ကဲ့အေးအေးအဲ့ဒါဆိုတော်တော်ပြုံးဖုံးချလိုက်တော့မယ်နေနေရုံစိမ့်ညံရောက်တော့မှဆူဆူကိုဆက်ခိုင်းလိုက်မယ်ဟုတ်ကဲ့တော်တော်ဆူဆူတဲ့ဖုံးချလိုက်ပြီးရဲ့နောက်မှာဆွေသနာခိုင်းထားတဲ့အလုပ်တွေကိုပြီးစေအောင်လို့ဆက်လုပ်နေပါတယ်။ညနေရုံးစင်းချိန်ကိုရောက်လာခဲ့ပါတယ်။ဆွေသနာကလေးသောယောက်ကိုကြောင်းချုပ်ပြီးရဲ့နောက်အိမ်ကိုပြန်လာခဲ့တယ်။တကားဖဖွင့်ချင်းပါပဲ။တိမ်လုံးဟာတန်ဆင်းပြောင်းလဲနေပြီးကိုမြင်လိုက်ရပါတယ်။ဆွေသနာစိတ်ထဲမှာလည်းကျင်းနေသွားခဲ့ပါတယ်။ဟာမမေတိမ်လုံးဟာတန်ဆင်းနေရပဲ။ဒီဒီဆူဟာတန်ဆင်းလောက်တာသိတော့တာပဲနော်။ဆွေသနာရဲ့သားငယ်လေးဟာသူတို့တည်းရဲ့တန်ချီလုံပုံကိုင်းပုံကိုချီချူစကားပြောဆိုနေပါတယ်။ဟုတ်တယ်နော်။တပေတန်ချီလောက်တာကြတော့အဲ့လောက်လည်းမပြောင်း။သားငယ်စကားကိုသားကြီးကထောက်ခံတယ်။ညီမလေးတတီကလည်းချစ်စရာလေးနော်။ကဲစကားများမနေနဲ့။တောင်းဝယ်စားရီသွားလဲကြ။ပြီးရင်ရေချိုးမယ်။ဟေးော။ဒါတို့သမီးတို့လေ။နမေတခုမှားထားမယ်နော်။အဲ့ဒီကလေးမလေးနဲ့ဘယ်သူမှတတူမဆော့ရအောင်နော်။ဘာဖြစ်လို့လဲမမေရဲ့။နမီတို့ကညီမတွေမဟုတ်ဘူးလား။ဘာလို့တူမဆော့ရလဲ ယတိ မမေကိုပြန်မမေးနဲ့ မ
မမေကမစောနဲ့ဆိုမစောနဲ့ပေါ့။မမေစကားနားမထောင်ဘဲနဲ့သူနဲ့တူတူစောရင်မမေစိတ်ဆိုးမှာနော်။ကလေးတော့ရောက်စေတနာရဲ့ညညာချက်တွေကိုနားထောင်ပြီးရတော့အခန်းထဲကိုဝင်သွားကြပါလေ။သူတို့တွေကိုအချီချုံးမခံတဲ့ကလေးတွေကိုစကားလှမ်းကြောင်းလဲလိုက်ပြီးအခန်းထဲကိုဝင်စီလိုက်တယ်။စေတနာပြန်လာသည်ကိုသူတို့တွေမသိသေးပါ။နောက်ဝင်မိဖို့တည်းမှာတန်စီလုံးနေတာကြောင့်ပါ။စေတနာတယောက်ဧကမ်းမှာရှိတဲ့ခုံပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။ဟုတ်ကောင်းပါလေ။ဘာလို့ချောင်းကြည့်နေရလဲ?အဲကမ်းမှထိုင်းနေတဲ့သူမအားဒီလီယာအခန်းဘဝကနေချောင်းကြည့်နေတာကိုမြင်လိုက်ပြီးတော့မေးလိုက်ခြင်းဖြစ်ပါလေ။မင်းနေရာမကြောက်ဘူးလား။လာစမ်းဒီနောက်ကိုလာစမ်း။ဒီတဲ့မမနဲ့လှမ်းအောင်လိုက်တာမလို့ဒီလီလန်သွားပုံရပါလေ။ဝမမဲ့မျက်နှာလေးနဲ့လေးလံနေတဲ့ခြေလမ်းတွေနဲ့ဆွေသနာချစ်ဟာစီကိုလမ်းလျှောက်လို့သွားခဲ့ပါလေ။ဒီလီနားကိုရောက်လာတော့ဆွေသနာခြေထောက်ကိုခုံမှုလေးပေါ့ကိုဆက်နေလိုက်တယ်။နင်းနမီကဘာတူလဲ?ကြည်ကြည်ပါမဟုတ်ဘူးညမီပြည့်စုံစွန့်နေသေးတယ်ပါကြည်ကြည်ဒီကတော့ဘယ်ဥကပေါမှန်မသိရညမီကတော့လှသားစွစွတို့များပေးတတ်ပါနေပါဦးငါ့ကိုဘာကိစ္စနဲ့ကြည်ကြည်လို့ခေါ်ရလဲညမီကအဲ့လိုခေါ်ရမယ်သင်ထားလို့ပါကြည်ကြည်ဟင်အပေါ်ရီနေမီကဖဲသွားလေညမီကအနောက်မီးဖို့ခန်းထဲမှာတန်စီလုံနေတာပါအေးနေမီမအားတော့လေညင်ကိုပဲခိုင်းတာပါငါညောင်းလာလို့ခြေတလုံးကိုနှိပ်ပေးစမ်းမာနခဲလေးတိတိကစေတနာစကားကိုအေးမလုပ်ဘဲတထောင်ကြီးသာရက်နေခဲ့တယ်ဟဲ့ငါပြောနေရလေတိတိကလုံးဝအေးမလုပ်ဘဲပီကက်ကက်သာရက်နေတယ်စေတနာဟာဒေါသထွက်လာခဲ့တယ်ဟဲ့ငါပြောနေရလေနေမကြဘူးလားဒေါသထွက်တဲ့တိတိလေးရဲ့ပခုံးကိုတင်းတင်းဆုပ်ကိုင်ပြီးကိုင်းလှုပ်ပြစ်လိုက်တယ်ဘလို့ပင်တိတက်နားလည်နေပါစေခလေးကခလေးပဲဆိုတော့ဒီတရားအဟိလုံငိုလိုက်ပါလေမမေရေဆက်ကြီးတငင်ငိုပြီးတော့အဟိနေတယ်ဒီဒီရဲ့တမတအိမ်လုံးပြန်လည်သွားခဲ့ပါလေဒီဒီရဲ့ငိုတန်ကြရတဲ့တပြိုင်ညက်စွတ်စွတ်တဲ့မိဖို့ခန်းထဲကပြင်းထွက်လာခဲ့တယ်သမီးသမီးဘာဖြစ်တာလဲသမီးတို့ဘသူဘာလုပ်လဲမမေကိုပြောစွတ်စွတ်တဲ့ရဲ့စကားကိုကြတော့စွေတနာမျက်နှာပြတ်သွားခဲ့တယ်ဟဲ့ဘသူဘာလုပ်လဲပြောဆိုတော့ဒီနေရာမှာငါနဲ့သူညောက်တယ်စီရလေသူ့ကိုငွာလို့တဲ့သူကငါဖြစ်နေလေနေရာတစ်ခုခုလုံးမယ်ပေါ့ဟုတ်လားဟုတ်တယ်ကျမသမီးကိုချင်းဘယ်သူမှတီးမခံဘူးအောင်မယ်လူပွားွားလို့ငါ့အိမ်မှာကိုလာပြီးတော့ဒီမှာဒီသမီးကိုငါဘာမှမလုပ်ဘူးငါညောင်းလို့6လောက်နေခိုင်တာလေမနေ့ဖက်နဲ့ပေကက်ကက်လုံနေလို့អော်လိုက်တာသူကသူထောက်ငိုတာငါနဲ့ဘာမှမဆိုင်ဘူးသူ့ကိုငါလက်ဖျားနဲ့တောင်မထိဘူးဘာနေခိုင်းနေဟုတ်လားဒီကလေးတဲလေးကိုလေအမဆိုင်ခံဖို့တခိုင်းနေအံ့ဩစရာပဲရှင်အံ့ဩစရာပဲဘာဖြစ်လို့သာသမီချင်းကိုချင်းမစားတာလဲအိုးရရဆဆသာသမီချင်းကိုချင်းစားတယ်လို့ပြောရအောင်ညီသမီးနဲ့ငါသာသမီတွေကအသင်ညစ်တူလို့လားမတူရအောင်ကျမသမီးကဘာဖြစ်နေလို့လဲပြီးတော့ကလေးကိုအမခိုင်းတင်တာခိုင်းရအောင်အမရင်အလို့တမမဟုတ်ဘူးရှင်ငါ့အိမ်နေငါခိုင်းတာလုပ်ရမှာပဲဘလို့မိဘမျိုးကစဉ်သက်လာပြီးတော့ဘလို့ဦးကပေါက်ဖွားလာလဲမသိတဲ့ဟာ ਉਹ များတသက်လို့ဖြစ်နေလိုက်တာများမြင်လို့မကောင်းအမစွေသနာရဲ့စကားကိုကြားတော့ဒီဒီလေးနာနှစ်ဖက်ကိုစွတ်တွေကလက်နဲ့အုပ်ပြလိုက်တယ်စွတ်တွေအမုံဆုံးစကားတွေကိုပြောလိုက်တယ်မို့ဒေါသထွက်ထွက်ကိုရရှိသွားခဲ့တယ်စိတ်ထဲမှာရှိရတဲ့အတိုင်းသားဆိုရင်စွေသနာကိုတစ်ခါခုလှုပ်ပြစ်ချင်မိမယ်အကောမင်းခေါင်မျက်နှာချိနေတယ်မို့စိတ်ကိုပြန်လဲထိလိုက်ရပါတယ်အသက်ကိုဝဝဆူပြီးတော့လေသွင်းလေထုတ်လုပ်ပြီးရင်နောက်မှာအမီးလက်ကိုဆဲပြီးစွတ်စွတ်တွေအခန်းထဲကိုဝင်သွားခဲ့တယ်အိမ်တော်ပါလာတဲ့ဝိထုပ်ကိုဆက်ပြီးတော့တမီးဖြစ်သူကိုချီပြီးအခန်းထဲကနေပြန်ထွက်လာခဲ့လိုက်တယ်။အကူမင်းကောင်ပြန်လာရင်ကျမတို့ပြန်သွားတယ်လို့ပြောပေးပါ။စေတနာကိုခက်တတော်ပြောပြရင်တော့စွတ်စွတ်တဲ့တယောက်အပြင်ကိုထပ်ဖို့ခြေနှမ်းပြင်လိုက်တယ်။နေ့တဘောနဲ့နေစင်းလာတော့ငါနဲ့မဆိုင်ဘူး။ဟုတ်ပါတယ်။အမကိုလည်းအပြင်မပြောပါဘူး။စိတ်ချပါ။ချိုခဲတော့ပြောဆိုလိုက်ပြီးအိမ်မြင်ဘက်ကိုထွက်သွားခဲ့ပါတယ်။ဟာ။တော့ပေါ့။သူကဝမ်းနေပါလေသူများအိမ်လည်းနေသေးတယ်နည်းနည်းလေးမှသေးတယ်မခံဘူးဘေးရမမသိလမ်းဘေးကကောက်ရတဲ့ကလေးကိုများအဖြစ်သေးနေလိုက်တာစွတ်စွတ်တွေထက်သွားတဲ့အပေါ်ချွေတနာကျင်းတဲ့ပီတီဖြစ်လို့နေတယ်သူဖြစ်ချင်တဲ့တိုင်းဖြစ်သွားတာမလို့ကျင်းတဲ့ပြုံးလေးပြောလို့နေပါတယ်ဟာအခုမှပဲအိမ်မှာလူတန့်သွားတော့တယ်ညနေဆောင်ချိန်ထွက်လာသည်မို့အဖေဖြစ်နဲ့ပေါင်လာပြီးဖြစ်ပါတယ်သမီးကိုအထီးမခံနိုင်တဲ့စိတ်ကြောင့်ဘာနာကိုတင်းကထွက်လာခဲ့ပြီမယ်။ဘယ်ကိုသွားလို့သွားရမှန်းမသိသေးပါ
ဒီဘောင်းနဲ့ခြေဦးတရာကိုချောက်လာခဲ့ဒီမှာအကောမင်းခေါင်တော့အိမ်ကတော်တော်လေးကိုဝေးလာခဲ့ပါပြီ။မေမေဒီဒီတော့ဘယ်ကိုသွားမှလဲ။ဒီဒီလေးရဲ့မိကုံကိုပြန်ပြေဖို့အတွက်စစူတဲမှာအပြေမရှိသေးပါ။ကြောင်းရင်တိမာပေါ့တမီးရဲ့။မေမေမောနေပြီလားယင်။ဒီဒီလမ်းဆေးချောက်မယ်လေ။အကောမင်းခေါင်တော့အိမ်ရနေစပြီးတော့တစ္တလုံးကြီးလာရင်လည်းလမ်းချောက်လာသည်မလို့စစူတဲအသက်ရှူတဲ့နေရာပြင်ထန်လို့နေပါတယ်။မေမေမမောပါဘူးတမီးရဲ့။မေမေဒီဒီပိုက်စားတယ်ဒီဒီလေးပြောလိုက်ပါအိမ်ထဲစီရေလုံးနေရသည်မလို့မနှက်စားလဲကကောင်မကြည့်ရသေးတာကိုတတိယသွားခဲ့မိတယ် sorry ပါတမီးရဲ့တမီးရဲ့ရန်ပိုက်စားနေရောပေါ့မေမေထမင်းဆိုင်တစ်ဆိုင်မှာဝယ်ချင်းမယ်နော်ဟုတ်ကဲ့မေမေအဝေးအိတ်ကတစ်ဖက်ခလေးကိုတစ်ဖက်ချီးပြီးတော့ထမင်းဆိုင်စီရစီကိုဟိုဒီဒီဝက်ကကြည့်ပြီးတော့ရှားလိုက်ပါတယ်ဟေးဖေဖေပြန်လာပြီသကောင်းဖွင့်တဲ့ကြားလိုက်တာနဲ့ကလေးတော့ရလို့တကောက်ဘောက်ကိုပြည့်ပြီးတော့ပါခင်ဖြစ်သူကိုမင်းခေါင်ကိုသိကြတယ်။သဖေမိမိတွေ့မဟုတ်ပါလား။ပါတာဘောကွာ။ဖေသမီးငယ်လေးတွေမဟုတ်ပါလို့ဘယ်ဖြစ်ပါမလဲမဟုတ်ဘူးလား။ကြောက်။ဒါသမီးလေးတွေချော့ကလေး။ဒါတိုင်းနဲ့တားငယ်တွေဆုပ်လုံး။ကြောက်။ဒီဝေဖာလေးကမင်းတို့ညီမလေးတီးကြိုက်တာ။သူ့ကိုသွားချေးလိုက်နော်။ဟင်။ဒီဒီ။ကလေးတော့ရောက်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။ဘာဖြစ်လို့လဲသားတို့။ဟုတ်ဟုတ်လေဖေဖေဒီဒီစုကအိမ်ရထွက်သွားပြီဟာသားပါပြောတယ်တေချာပြောစမ်းဒီဒီစုကဘယ်လိုဖြစ်ပြီးတော့ထွက်သွားတာလဲသားမိမိနဲ့စကားများပြီးတော့ထွက်သွားတာသားကြားလိုက်တယ်ဖေဖေသားငယ်ကသူသီးသမျှကိုအကုန်ပြောပြလို့နေတယ်ဟာဒုက္ခပဲဒီမိမနေတော့ပေါင်ပေါင်မှာတင်းချိထားတဲ့သမီးလေးကိုအောက်ချလိုက်ပြီးတော့စေတနာချီအခန်းထဲကိုနှိမ့်မယ်နဲ့ခြေလှမ်းတွေနဲ့မင်းကောင်တရားဝင်သွားလိုက်ပါတယ်ခရမင်းမာရီပြောလိုက်ကြလေအဖေနဲ့မမေရံဖြစ်တော့မေကကူကလေငါမင်းနာငါပြောတာပဲဟာစွေသနာလဲလိုက်ကြမောင်ရဲ့ဘာဖြစ်လာတာလဲသူစုတွေတို့အိမ်မွာစဉ်းစားတာတော့ဘာမှမဖြစ်သလိုပြန်မင်းနေတဲ့မိမဖြစ်သူကိုကြည့်ရင်မင်းကောင်ဒေါသထွက်လာခဲ့တယ်ဘာဖြစ်လာတာလဲဟုတ်လားငါညမကြလုံးအိမ်မွာစဉ်းစားတာတော့မင်းကအလှပြင်မပြတ်သေးဘူးနော်ဟိုဒီကိစ္စလားသူကသူစဉ်းစားတာလေစွေကဘာလို့လို့ရမှာလဲစွေကိုယ်ရင်ဆွဲချလိုက်တာလည်းမဟုတ်ဘူး။နှီးချလိုက်တာလည်းမဟုတ်ဘူး။သူ့ဘောနဲ့သူစဉ်းစားရလေ။မတတ်နိုင်ပါဘူး။အခုံးကိုတွန့်ပြီးတော့လက်နက်ဘက်ကိုမြှောက်ပြီးမထီတထီပြောနေစားတဲ့စေတနာရဲ့ပုံစံမှာစင်နာမှုကင်းမဲ့လာပါလေ။မင်းကွာ။ဘာလို့ဒီလောက်တောင်မှစင်နာတရားကင်းမဲ့တာလဲ။အသီးမရှိမိတ်ဆွေမရှိလမ်းမသိအိမ်မသိဒီလိုမြှောက်ကြည့်မှာသူစတို့တာမီဖဲသားပြီးတော့ဘလို့နေပါလဲ။မကြခင်မှာမိုးချုပ်တော့မယ်။မတော်လို့မတော်လို့ပထမသူရင်နဲ့မြတ်တွေ့သွားရင်မင်းကွာဆွေတဲ့နာမင်းနည်းနည်းလေးတော့တားခဲသင့်တယ်ကွာဘုံနှုံးဆိုတဲ့တဲ့တူမင်းကောင်တယောက်ဒေါသကိုထိတ်လို့မရတော့ပဲဘေးနားမှာရှိတဲ့ပစ္စည်းတွေကိုပောက်ခွဲပြလိုက်ပါတယ်ဒီအချိန်မှာမင်းကောင်ရင်နဲ့ညီမဖြစ်သူကိုပူပန်နေတဲ့စိတ်ကလွယ်ပြီးဘာဆိုဘာမရှိတော့ပါဆွေတဲ့နာနဲ့အော်ဟစ်စကားများပြည့်ရဲ့နာဟောက်မင်းကောင်အိမ်ပြင်ကိုထထွားခဲ့ပါတယ်ဆွေတဲ့နာကတော့သူ့လိုဆန္ဒပြသွားသည်မို့အောင်မကယူမဆိုင်အေးစစ်စကင်ကဲလို့နေပါတယ်ဒီဒီကိုချီပြီးတော့မျိုးလုံးတွေကိုကိုဝိတ်တွေဝဲကြည့်ရင်ခမင်းဆိုင်ကိုလိုက်စားနေခဲ့မိတယ်ဒီရဲ့ချေစုတွေတို့မျက်တိစီမှာနေရာတစ်ခုကိုမြင်လိုက်ရတယ်စုတွေမျက်နှာကရှင်းသွားခဲ့တယ်ဟောပုံမှန်ခမင်းဆိုင်တွေ့ပြီခမင်းဆိုင်ရှိရာစီကိုသက်သက်ကလေးလှမ်းချောက်သွားလိုက်တယ်ဘာပြန်သုံးဆောင်မလဲရှင်ခမင်းဆိုင်ရာစပွဲတို့ကောင်းမလေးကစုတွေနာကိုရောက်လာပြီးတော့မေးလိုက်ခြင်းပါအမေဘာဟင်းနဲ့စားကျင်နေကြက်သားလားဝက်သားလားအမဲသားလားအရွက်ချော်နေပဲစားကျင်နေမေမေအရွက်ပဲစားလို့မရဘူးလေသမီးရဲ့အရွက်လည်းကျင်းမယ်အသားလည်းနည်းနည်းစားရမယ်ကဲပြောအေးမေးတာကိုလူကြီးတယောက်လိုဟန်ပန်နေနေလုံးဝိုင်းလေးကိုဝဲကဝဲကပြုတ်ရင်စဉ်းစားနေတဲ့ပုံကအလွန်လျာချစ်စရာကောင်းလာပါတယ်ကြက်သားစားမယ်မေမေဟုတ်ပြီညီမလေးအမားတို့ထမင်းမြို့နှစ်ပွဲကြသားကြောနောက်ပြီးတော့ညှင်းညွှန်ရဲ့ကြောကစွေရဲ့ကြောလေးပြီးနော်ဟုတ်ကဲ့အမအိုက်ပွဲရောတစ်ခါတည်းမှထားမလားကြားတယ်ညီမလေးအိုက်ပွဲကတော့လူမပဲယူလိုက်တော့မယ်ဟုတ်ကဲ့ခဏဆောင်ပါနော်စပွဲတို့ကောင်မလေးကိုစွစွတွေရပြုံးပြလိုက်တယ်တစ်ခဏကြာတော့ကောင်မလေးကမှားထားတဲ့ထမင်းနဲ့ဟင်းတွေကိုလာချပေးတယ်မမေဟင်းတွေကမှွေးနေတာပဲနော်ဘိုက်ဆာနေတဲ့ဒီဒီလေးကနှင်းပွဲလေးကိုကြည့်ရင်းနဲ့ရှာဖို့တက်ပြီး
တွေးဟုံမျိုးချလုပ်နေပါတယ်အမေဖြစ်သူကျွေးတဲ့ထမင်းနဲ့ဟင်းတွေကိုတလောက်ပြီးတလောက်စားရင်းနဲ့ဒီဒီလေးကဘိုက်ပြေလို့လာခဲ့ပါတယ်မမေဝါပြီတလောက်လောက်စားပါအောင်သမီးရဲ့ဟင်းအင်းစားနိုင်တော့ဒီမှာကြည့်အောင်ဒီဒီဘိုက်ကိုသူ့ရဲ့ပူးနေတဲ့ဘိုက်ကလေးကိုလည်းညှိုးညွန်ပြလိုက်ပါတယ်အိမ်တော်ကျန်းနေသေးတဲ့ထမင်းနဲ့ဟင်းတွေကိုသူ့တွေအပြီးသက်အောင်စားလိုက်ပါတယ်မဆန့်ချင်းမယ်ညီမလေးကြီးစပွဲတော့ကောင်းပါလေဟာသူ့တွေနာကိုပြန်အောင်လာခဲ့တယ်ဘလောက်ကြလဲညီမလေး6000ပါပါအမလေးဒါလေးစားတာ6000ကြတယ်ရန်ကုန်မြို့ကြီးကဈေးနှုန်းတွေကလည်းတိတ်ကြီးတာပဲအဆက်အိမ်တွေက9000နဲ့1000နဲ့ကိုထုတ်ပြီးတော့စပွဲတော့ကောင်းပါလေးကိုပေးလိုက်ပါတယ်ကျေးဇူးပါအမကိုလေးညီမလေးဟုတ်ကဲ့ပြောလေအမဒီနားပတ်ဝန်းကျင်မှာအဆောင်နေပါလေးစီလိုက်ဒီနားမှာတော့အဆောင်သီးသန့်ရတော့မရှိဘူးအမဒီနားကကိုပိုင်နေများတော့လေဒုက္ခပါပဲပေါင်ကလည်းပေါင်းနေပြီခြေဦးတည်းဟာသွားနေလို့လည်းမဖြစ်ပြန်ဘူးဟာမဖြစ်လို့လည်းအမဒီလိုပါအမကမန္တလေးရပါသူစုစဲရူသားပွင့်လင်းမှုဇရိုက်တိုင်းသူကောင်မလေးကိုဖြစ်ချောင်းကုတ်စင်ပြပြလိုက်ပါတယ်သူစုစဲပြောတဲ့စကားတွေကိုနားထောင်လိုက်ပြီးရင်တော့စပွဲတော့ကောင်မလေးကပြုံးလိုက်တယ်ဒါဆိုရင်ဘာမပူနဲ့တော့ကျမအန်တီဝင်းကိုပြောပေးမယ်အန်တီဝဲဆိုတာ။အော်ဒီဆိုင်ပိုက်စီလေဒီဆိုင်မှာအမားတို့လိုမျိုးနေကြခက်ခဲမရှိတဲ့သူတွေအများကြီးလာမှုရဲ့အမားရဲ့သူတို့တွေကိုအန်တီဝင်းကပဲနေပြရှားပေးလိုက်ကြလေအဲဒါကြောင့်အမားလည်းစိတ်ပူမနေနဲ့တော့အဲဒါကြောင့်အမားလည်းစိတ်ပူမနေနဲ့တော့အမလေးတော်ပါသေးတယ်ငါ့ကိုတော့ဖျားမာတာပဲကျေးဇူးတင်လိုက်တာညီမလေးရဲ့အဲ့ဒီအန်တီဝင်းနဲ့ရောတွေ့လို့ရမလားရင်ကြားတယ်အမမလို့ဆက်ကျမအရင်သွားပြောနေမယ်ခဏဆောင်တော့ဟုတ်ကဲ့စပွဲတော့ကောင်မလေးဆိုင်ရဲ့အတွင်ခံတွေကိုဝင်သွားခဲ့တယ်စပွဲတော့ကောင်မလေးစကားကိုကြားတော့မှသူ့တဲ့ရင်တော့အေးသွားခဲ့ရတယ်မဟုတ်ရင်မောင်မိုက်နေတဲ့ညကပါအလင်းမှာသမီးလေးနဲ့အတူဘလို့ခရီးဆက်ရမယ်ဆိုတာသူ့တဲ့စဉ်းစားလို့မတက်ပါနေစရာကကဲနေတယ်ဆိုတာဒီရသမီးလားဆိုင်တွင်ခန်းကထွက်လာတဲ့မျိုးသမီးကြီးတယောက်ကသူ့တဲ့နားကိုရောက်လာခဲ့တယ်အန်ဒီယာအန်ဒီနာမည်ကတော့ခွန်ဝဲမှာအနည်းစပွဲတို့လေးကလာပြောလို့လေသမီးဘာမှစိတ်မပူနဲ့နော်အန်ဒီလည်းနေရတက်လာတာပဲဒီမှာရှင်မရှိမျိုးမရှိနဲ့ကိုဒုကိုချုံပြီးတော့ကြိုးစားရင်ဒီအချိန်လေးထိကိုရောက်လာခဲ့တာပေါ့ထုံမျိုးသမီးရဲ့ရုပ်ရည်သစ်ပြင်မှာအလွန်တရာကြီးကြီးခံရလာပါတယ်ထုံမျိုးသမီးရဲ့ပြောဆိုပုံမှာလည်းအလွန်တရာနှစ်လိုပဲကောင်းလာပါတယ်ဘာကြောင့်မှမသိစုတွေရင်ထဲမှာအေးမြလို့သွားခဲ့တယ်ဟုတ်ကဲ့ကျမနာမည်ကစုတွေပါစွာတော့ဆောင်းကညီမလေးပြောပြခဲ့တယ်လို့ပဲ။ဂျန်ကုံမှာအခြေချဖို့လာရင်လည်းအခုအိမ်မှာရောင်းမနဲ့စကားများပြီးတော့ထွက်လာတာပါ။ဂျန်ကုံမှာဆင်မျိုးဆိုလို့ဒီကိုတယောက်ပဲရှိတာပါ။ဒါကြောင့်မလို့တခြားသွားဆရာနေရာလည်းမရှိပါဘူး။ဟင်းအန်တီဝင်းသဘောပေါက်ပါတယ်ကွယ်။ခုတော့ဘာဆက်မပူနဲ့နော်။သမီးတီမှာနေဖို့စားဖို့အဆင်ပြေပြီသားမှတ်လိုက်တော့။သမီးကိုနေစရာနေရာလည်းပေးမယ်။အလုပ်လည်းပေးမယ်။ရှင်။ဟိုစုစွာဘာလို့လောက်ရမှာလဲဒီလိုပါအန်ဒီရဲ့တငယ်ချင်းရဲ့သမီးကအထဲကျောင်းဆက်ရုံတစ်ခုဖွင့်ထားတယ်ဆက်ရုံကအခုမှစတောင်းတာဆိုတော့ဝင်းနဲ့အင်ဟာလိုအပ်နေတာပေါ့သမီးလည်းသိတဲ့အတိုင်းပဲလေအတီဝင်းကထမင်းဆိုင်ဖွင့်ထားတာဆိုတော့ဒီနေရာကိုလူမျိုးစုံလာကြတာကိုအဲ့ဒီထဲမှာအလောက်ကိုင်အစင်မပြေတဲ့သူတွေအလောက်စားနေတဲ့သူတွေကိုတွေ့ရင်အတီဝင်းကတငယ်ချင်းဆက်ရုံနဲ့ထိဆက်ပြီးတော့ပို့ပေးလိုက်တာပေါ့ဒါဆိုရင်သူလည်းအစင်ပြေအလုံးလက်မဲ့တွေကိုလည်းကုညီရရောက်ဒီဘဆိုင်နဲ့ကုသိုလ်ရတာပေါ့သမီးရဲ့အထည်ကျောင်းဆိုင်ုံဆိုတော့အချုပ်ဆက်နင်းတက်မှပြစ်မှာပေါ့နော်စုဟာအချုပ်ဆက်မနင်းတက်ဘူးအန်ဒီဝင်းဆက်နင်းတာမခက်ပါဘူးသမီးရဲ့ကိုရောက်ရင်သမီးကြမှာပါသူတို့သမီးတာကိုပဲကြိုးစားပြီးတော့လိုက်လို့ပေါ့ကြိုင်တော့ကြက်ကြီးသားမှာပေါ့သမီးရဲ့တခုတော့ရှိတယ်အလုံးကစဝင်တာဆိုတော့လဆာကတော့နည်းလိမ့်မယ်နော်ရပါတယ်လလို့ဆယ်လဆာထက်စုလို့တာမီနေရေးဆိုင်အစီအပြေလောက်ဆိုရပါတယ်။လဆာတို့ဘုကတော့စုလို့အာနေစုရအောင်ကြိုးစားရမှာပေါ့။ဟုတ်ဒါပေမဲ့စုဟာခလေးနဲ့ဆိုရလေ။ဟုတ်ဒီအတွက်လည်းမပူပါနဲ့။ဆက်ုံထဲမှာအိမ်တော်စီမျိုးသမီးလေးတွေအများကြီးရှိပါတယ်ကွယ်။အလုပ်ကိုကြိုးစားလုပ်ရင်ပဲရပါပြီ။ဟုတ်ကဲ့ပါအန်ဒီ။အလုပ်တက်တော့စိတ်ချပါ။စုကြိုးစားပါမယ်။အေးအေးကောင်းပါပြီကွယ်။ဒီခလေးလေးကသမီးရဲ့ခလေးလား။ဟုတ်ပါတယ်စုရဲ့သမီးလေးပါခလေးမိသားပြောတယ်အဖြူတိုင်းပဲပုံစံကြည့်တော့မထင်ရဘူး
ဘာပဲဖြစ်ဖြစ်အသုံးဝင်ရုံပဲထင်ပါရဲ့ဒီပန်းရိုင်းလေးကိုသာငါတေးသာရေလာပေါင်းတင်လိုက်ရင်စိတ်ကိုလှတဲ့တဝဲပန်းဖြစ်သွားမှအသေးချာပဲသမီးလေးကချစ်စရာလေးပဲနော်သမီးလေးနာမည်ကဘယ်လိုခေါ်လဲစွနဒီသေးပါဖွားဟိုအဖွားလို့ခေါ်လိုက်ခြင်းဟုတ်ပြီဒေါက်ခင်ဝင်းရဲ့ဂျင်းနဲ့ပုံမရပါဒေါက်ခင်ဝင်းရဲ့မျက်နှာကအောင့်သက်သက်ဖြစ်သွားခဲ့တယ်အမလီဒီလောက်အရွယ်တွေနှုတ်ပြနေရငါ့အောင်များဖွားတဲ့မချင်းရဲ့ပြုံနဲ့ပြုံးလိုက်ရင်သမီးတို့ဒီညတော့ဒီမှာပဲအိတ်လိုက်ကြပါမနေ့ပြန်ကြပါပဲသမီးနေရမယ့်နေရာနဲ့အလုပ်နေရာကိုတခါတည်းပို့ပေးမယ်ဟုတ်ပြီလားသမီးနေကြပြီအလုပ်ပါရမယ်ဆိုတော့စွစွတဲ့တဲ့ပြောကြတဲ့တင်းကားတစ်ခုဖြစ်ခဲ့တယ်ဘယ်သွားလို့ဘယ်လာရမှန်းမသိခလေးတယောက်နဲ့သောကများနေစားတဲ့စွစွတဲ့အတွက်တော့ဒေါက်ခင်ဝင်းရဆဲကင်မိရကောက်ယူလေးတစ်ပြင်သာဖြစ်ခဲ့တယ်ကျေးဇူးတင်လိုက်တာအန်ဒီရဲ့အနီတာမကူညီရဲ့စွတို့သားမိတော့ရန်ကုန်မှာဆက်နေလို့ရမှာမဟုတ်တော့ဘူးအန်ဒီဝင်းရဲ့ကျေးဇူးကိုလေစွတသက်လုံးမမေ့ပါဘူးအန်ဒီဝင်းရဲ့အိုးအလောက်ထိလည်းမလိုပါဘူးကွယ်အနီတို့အညာသူညာသားချစ်ချင်ဘလောက်ကလေးကူညီရတာဘာမှပြန်မမှားဘူးသမီးရဲ့ပြောလို့ပြောတာမဟုတ်ဘူးသမီးလိုပဲအညာနေလာပြီးတော့ဒုက္ခများနေတဲ့ကလေးတွေကိုလေအတီဝင်းရကူညီပေးလိုက်လို့ဂျန်ကုံမှာတအိုးတိမ်ထူထောင်ပြီးတော့အခြေချသွားတဲ့သူတွေမှမနေဘူးသမီးရဲ့အတီဝင်းရစိတ်သဘောထားအရင်ပြေးသွားတာပဲနော်အဲ့လောက်လည်းမဟုတ်သေးပါဘူးကွယ်ဒေါက်ခင်ဝင်းတယောက်ဂျင်းတဲ့မျက်နှာထားနေပြုံးပြလိုက်ပါတယ်ကဲဒီလိုဆိုရင်သမီးတို့နားကြတော့လေ။ဒါသမီးတို့နေရမယ့်အခန်းကိုလိုက်ဖို့မယ်။ဟုတ်ကဲ့အန်တီဝင်း။စုစုတွေကပါလာတဲ့ဝေးထုတ်ကိုဆွဲပြီးသမီးဖြစ်သူကိုခြေလိုက်ပြီးတော့ဒေါက်ခင်ဝင်းဆွဲခွာရာဆိုင်ရဲ့အတွင်းခန်းဘက်ကိုလိုက်ပါလို့သွားခဲ့ပါတယ်။သမီးတို့ဒီညတော့ဒီခန်းမှာပဲအိတ်လိုက်ကြနော်။ဟုတ်ကဲ့အန်တီဝင်း။ဟိုမနေ့ကျရင်လက်ချိန်တော်ဆက်ရင်ကိုသွားပါလေစေ။စုစုတင်ပြင်ဆင်ထားရအောင်မို့ပါ။ရတယ်ရတယ်။တိတ်ဆော်ကြီးသွားကြမလို့ပါဘူး။9နာရီလောက်မှာပါ။ဟုတ်ကဲ့ပါအန်တီဝင်း။ကျေးဇူးတင်ပါတယ်။မလိုပါဘူးကွယ်။ကဲကဲ။ဒါဆိုရင်နားလိုက်ကြအောင်။ဟုတ်ကဲ့။စွစွတွေတို့အခန်းထဲကိုပို့ပြီးရထားအောင်။ဒေါက်ခင်ဝင်းရအခန်းမြင်ကိုထပ်သွားခဲ့ပါတယ်။ပါလာတဲ့ထုတ်ကလေးကိုနေရာတကျထားလိုက်ပြီးသမီးတွေအိပ်ရာပြင်ပေးလိုက်ပါတယ်။ထမင်းတွေတဝတစ်ပြည့်စားပြီးတော့ထမင်းစိတ်တက်နေပြီးဖြစ်တဲ့ဒီလေးတစ်ယောက်ကတော့ညတောင်တွေဟာလေးလံလာပြီးကတင်တောက်မှာငုတ်တော့ကလေးငိုင်းလို့နေပါတယ်။ဒီလေးကိုအသားရပွေ့ချလိုက်ပြီးရင်တော့အတင်းမမအသေးစားနေရာချပေးလိုက်ရင်တင်မားကလေးကိုပုတ်ပြီးတော့သမီးငယ်နှစ်ကြိုက်စွာအိပ်ပျော်စေဖို့သားချော်ဒီလေးကိုလည်းညှိတော့ရင်သမီးဖြစ်သူရဲ့ဘေးမှာဝင်ပြီးတော့လှည့်လိုက်ပါတယ်။ယခုနကြတဲ့အခါမှာဒီဒီနဲ့တူစွတ်စွတ်တွေနဲ့အိပ်ပျော်လို့သွားခဲ့ပါတယ်။စွတ်စွတ်တွေရေအစင်းသင်းဖြစ်ပြီလား။အဒီဝင်းရခန္ဓာကဆီကနေလှမ်းအောင်နေခြင်းဖြစ်ပါတယ်။မနေ့ဆော့ဆော့ထားဖျားစစ်ကိုရွက်ဖက်ဆီကဆီရတွေကိုရွက်ဖက်ပြီးရင်တော့အမီးလေးကိုမျက်နှာသေးသွားတိုင်းပြင်းပြင်းစရာရှိတာတွေကိုပြင်ဆင်ရင်အန်တီဝင်းကောက်ကိုစောင့်နေကြသည်မလို့အန်တီဝင်းတန်ကိုကြားသိနေတဲ့ပြိုင်ညာစုစွေတို့သားမိအခန်းပြင်ကိုထွက်လာကြပါတယ်အစင်းသင်းဖြစ်ပါပြီအန်တီဝင်းဒါဆိုသွားကြမယ်လေမနေ့စာအုပ်တော့ခိုးရောက်မှပဲစားကြတာပေါ့ဟုတ်ကဲ့စုတက်ကရပါတယ်ဟိုဒါပေမဲ့လေအမီးလေးကလေမနေ့စောစောစားတတ်တော့အော်ကြားပါတယ်ကွယ်ခလေးတွေပေါမောက်လေးဝဲသွားပေါ့ကားပေါ်မှာကျွေးလိုက်လေဟုတ်ကဲ့အန်တီဝင်းဒေါက်ခင်ဝင်းရဆေးရဥဆောင်ပြီးတော့ဆိုင်တည်းရထွက်ခွာသွားခဲ့တယ်ဒေါက်ခင်ဝင်းနောက်ကစုတွေတို့သားမိတယ်လိုက်ပါလို့သွားခဲ့ကြပါတယ်ဒီမှာခဏဆောင်တော့အန်တီကားသွားထွက်လိုက်အောင်မယ်သိလားဟုတ်ကဲ့နေမေဒီဒီတော့အခုပဲသွားမှာလေနေမေအလွတ်လွတ်မဲ့နေရာကိုသွားမှာသမီးရဲ့ဟိုရောက်လို့နေမေအလွတ်လွတ်နေရင်သမီးလေးကအရင်မဆော့ပဲနဲ့လေလေမမနေရမယ်နော်ဟုတ်ကဲ့နေမေအိမ်မှာလိုက်တာမမေ့ချက်ကလေးရသမီးဖြစ်သူရဲ့ပမမို့လေးကိုခြိုက်ဝင်သွားအောင်ဒီနဲ့လိုက်ပါလေသမီးရေလာတက်ဒေါက်ခင်ဝင်းရကားကိုကိုယ်တိုင်မောင်းပြီးစွစွတွေတို့အစ်စ်မအစိမ်ဆော့ပြီးတော့ရက်လိုက်တယ်အိမ်တော်စွစွတွေတို့သားမိလေကားပေါ်ကိုထွက်သွားခဲ့ကြတယ်ကဲစွစွရေရောက်ပြီကျေဝန်းပြီးတော့အဆောက်အုံကြီးတွေရှိတဲ့ခြံကြီးတစ်ခုထဲမှာဒေါက်ခင်ဝင်းရကားကိုရက်လိုက်တယ်ဒီနေဟာမျိုးနဲ့တော့လှမ်းဝဲမဲ့ပုံစီပါတယ်ဘေးနားပတ်ဝန်းကျင်ကိုမျိုးလုံးဝဲဝဲကကြည့်လိုက်တော့ဒီနေရာမှာဒီဆဲအောင်တစ်ခုတည်းသာထိထိကျကျရှိနေပါတယ်။ဘာကြောင့်ရမသိ။စွစွတဲ့ရင်ထဲမှာထိတ်လန့်လာခဲ့မိတယ်။တို့ပေမဲ့ဆဲအောင်အများစုဟာမျိုးစုံနေမှာသာရှိတတ်ကြတာဆိုတော့စောရင်စိတ်ကိုချော့ချလိုက်ပြီးအမိဖြစ်သူကိုချီပြီးဒေါက်ခင်ဝင်းခေါ်ဆောင်ရနာကိုလိုက်ခဲ့ပါတယ်
လာဒီမှာခဏထိုင်ဆောင်နေနော်ဆက်ယုံရဲ့ဧကန်လို့ထင်ရတဲ့နေရာမှာသူ့တယ်လို့သားမီးကိုထန်ခိုင်းလိုက်ပြီးတဲ့နောက်ဒခင်ဝင်းကအဆောက်အကြီးရဲ့ခန်းတွေထဲကနေအခန်းတစ်ခန်းထဲကိုဝင်သွားခဲ့တယ်မမေဒီဒီတို့ကဒီမှာနေရမှာလားယင်အကျယ်ကြီးပဲနော်ပြီးတော့တိုက်ကြည့်ရလဲလေအမြင့်ကြီးပဲပျော်စရာကြီးသိတာအင်းဘောသမီးရဲ့မမေကဒီမှာအလလုံးမှာဆိုတော့သမီးလည်းဒီမှာပဲနေရမှာပေါ့ဟိဟိအဆောပြောစရာကြီးကဲနန်းကြီးအဒီဝင်းကတော့ဆယ်လေးကိုခေါ်လာခဲ့ပြီထုံးစံတိုင်းနံပါတ်ကအရကေးလေးရုံးကန်းရဲ့စပွဲမှာဆက်လိုက်ဖွာရင်းနဲ့မင်းနေတဲ့တပိုင်းရဲ့မျိုးသမီးထံကိုဒေါခင်ဝင်းကစကားပြောနေခြင်းဖြစ်တယ်အဒီဝင်းရဲ့ဆေးကလည်းအဲ့မှာမဟုတ်တော့တာခလေးမေပဲဟာမတွေးရမမြင်ရသေးပဲအလွယ်မဆုံးပါနဲ့哦အပြင်ကိုလည်းထွက်ကြည့်လိုက်ပါဦးနန်းရဲ့ပြိုရှုံးအောင်လှတဲ့အညာသူအကျန်းထယ်လေးကဲအတင်ဝင်းရဒီလောက်တော့မှညှို့နေမှာတော့ဘလောက်ဆီလဲဆိုတာထွက်ကြည့်ရတာပေါ့ထုံမျိုးသမီးကထိုင်ရာကနေထားလိုက်ပါတယ်အဲ့နောက်ဒေါခင်ဝင်းနဲ့နန်းဆိုတဲ့မျိုးသမီးတို့ဟာစွတ်စွတ်တယ်စီရစီကိုရောက်လာခဲ့ကြတယ်စွတ်စွတ်ရေဒါအတင်ဝင်းပြောတဲ့အတင်ဝင်းရတငယ်ချင်းရဲ့သမီးလေးဒီဆက်ရုံပိုင်းရှင်ပေါ့အော်ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ရှင်အင်းအတင်ဝင်းပြောတာမှန်သားပဲခလေးတယောက်အမေသာပြောတယ်ခန္ဓာကိုယ်ရောရုပ်ရည်ရောထင်ရဆရာမရှိဘူးဝိစာသာတိထားပြင်ဆင်ပေးလိုက်ရင်တကယ်ကိုဆွဲချမှုရှိတဲ့မိန်းကလေးဖြစ်သွားမှာအမှန်ပဲဝမ်းသာပါတယ်ဒါနဲ့မင်းနဲ့မီရစွတ်စွတ်တယ်ပါရှင်အော်အော်တို့နဲ့မီရတော့နန်းရည်ဒီစိမ်အများကတော့နန်းပဲခေါ်တယ်ဟုတ်ကဲ့ပါမမနန်းတို့လိုကြောင်းတော့မင်းတင်ချတိထားတယ်မလားဟုတ်ကဲ့တိချပါတယ်ဒါပေမဲ့စွတ်စွတ်ဒီလောက်မှာအတွေ့အကြုံ။အိုးမလို့။အလုံးဆိုတာလုံရင်းကိုင်ရင်းနဲ့ကြံ့ကျင်သွားတာ။အဓိကကတော့လေကြိုးစားခြင်းနဲ့စိတ်ရှိနေဖို့ပဲ။စိတ်ချပါ။စွတ်စွတ်လောက်ကိုတေးချကြိုးစားလုပ်ပါမယ်။ကောင်းပါပြီ။ကြော့။မင်းအတွက်ကြိုးတင်လာတာ။နန်းရည်ဒီဆရာသူပဆက်အေးထရာပဆက်တဲ့အုပ်ကိုဆွဲထုတ်လိုက်ပြီးသူ့တဲ့အစီကိုချပေးလိုက်တယ်။အလုံးမလို့ရသေးပဲလာတာကြိုးပေးနေသည်မလို့။စွတ်စွတ်ရဲ့စိတ်ထဲမှာတော့အထူးတဆန်ဖြစ်လို့သားခဲ့မိတယ်။ပတ်စံတွေကအများကြီးပဲ။စွတ်စွတ်ကအလုံးမလို့ရသေးပဲနဲ့။နားသာကြိုးထုတ်လို့ဖြစ်။ဒါတို့ရဲ့အလုံးထုံးစံပဲလေ။အလုံးမစခင်မှာလိုအပ်တာတွေဝယ်ပြီးတော့ပြင်ဆင်စရာဆရာတွေပြင်ဆင်ဖို့ဒီငွေကလိုအပ်တယ်။ဘာကြောင့်မင်းကိုပေးတာ။ယူထားလိုက်နော်။ပြီးရင်မင်းပါတွေဝယ်ရမယ်ဆိုတာမင်းရဲ့အခန်းပေါ်ပြပြလိုက်မယ်။ဟုတ်ပြီလား။ဟုတ်ကဲ့။စွတ်စွတ်တွေနားမနေတဲ့ဟန်နဲ့အိုဒီဒီတွေ့တော့ရင်းနေပဲ။နန်းရည်ဒီစိန်ပေးတဲ့ပတ်စံကိုယူပြီးအိတ်ထဲကိုထည့်လိုက်ပါတယ်။ကဲအဆင်ပြေသွားပြီဆိုတော့အဒီဝင်းပြန်တော့မယ်နော်။ဟုတ်ကဲ့ပါအဒီဝင်း။သစ္စာကိုကုလိုကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်။ချပါရယ်ကွယ်။အလုပ်ပရက်တွေကြာရင်အဒီဝင်းဆိုင်ကိုလာလေနော်။ဟုတ်ကဲ့ပါအဒီဝင်း။ကဲနန်းရည်အဒီဝင်းပြန်မယ်။ဒီမှာပဲအဒီဝင်းဖုန်းဆက်လိုက်မယ်။ Okay အဒီဝင်းဒေါခင်ဝင်းကဆက်ရောင်ပြင်ကိုထွက်သွားခဲ့ပါတယ်။မင်းတို့နေရမယ့်အခန်းကိုကောင်မလေးတစ်ယောက်ကလိုက်ပြလိုက်မယ်။ဒီမှာထိုင်နေခဲ့။ဟုတ်ကဲ့ပါမမနဲ့။နန်းရည်ဒီစိန်သွားပြီးရဲ့နောက်မှာမင်းကလေးငယ်တဦးစွတ်စွတ်တဲ့နားကိုရောက်လာခဲ့တယ်။အမကျွန်မနဲ့လိုက်ခဲ့ပါ။အမနေရမယ့်အခန်းကိုလိုက်ပြမယ်။ဟုတ်ကဲ့။ပါလာတဲ့အဝေးထုတ်ကိုယူလိုက်ပြီးသမီးဖြစ်သူရဲ့လက်ကိုဆွဲလိုက်ပြီးတော့ထိုမင်းကလေးခေါ်ဆောင်ရာကိုလိုက်သွားခဲ့ပါတယ်။ခဲမောင်းများစွာကိုကြဖက်ပြီးရဲ့နောက်မှာအလေလောက်မှာထုံမင်းကလေးရဲ့ခြေလန်းတွေဟာတုတ်ကနေရက်တန့်သွားခဲ့တယ်။ဒါမှနေရမယ့်အခန်းပဲ။ဒီခန်းမှာတခြားတစ်ယောက်လည်းနေတယ်။တခန်းကိုနှစ်ယောက်နေရမယ်။ဟုတ်ကဲ့ပါ။ဒါနဲ့အမလှုပ်ဆိုင်ရတော့မလားယင်။ဒီနေ့တော့အမလှုပ်ဝင်ရသေးမှာမဟုတ်ဘူး။နားလိုက်ပါဦး။ထိုကဲတော့ပြောဆိုလိုက်ပြီးထုံမင်းကလေးကအခန်းဆီကနေထွက်ထွက်သွားခဲ့ပါတယ်။စွစွတွေလည်းသမီးရဲ့လက်ကိုဆွဲပြီးအခန်းထဲကိုဝင်လိုက်ပါတယ်။နှစ်ယောက်နေဆိုပေမဲ့အခန်းကကျဲလာပါတယ်။အခန်းထဲမှာကဒင်းနှလုံးကိုပေးချင်းဆင်ပြီးအလင်းမှာစပွဲချကနေရာချပေးထားတယ်။ဘယ်ဘက်ကဒင်းမှာပစ္စည်းတွေရှိနေသည်မလို့လွတ်နေတဲ့ညာဘက်ကဒင်းမှာစုတရားနေရာယူလိုက်တယ်။နမေဒါဒီဒီလိုနေရာမယ်အခန်းလားယင်။ဟုတ်တာပေါ့တမီးရဲ့။အခန်းကြီးကအကျဲကြီးပဲနော်။ဒီဒီဆောက်လို့ရလားမမေ။ရတာပေါ့။ဒါပေမဲ့နမေတို့နှစ်ယောက်တည်းနေမှာမဟုတ်ဘူးတမီးရဲ့။ဘေးမှာတတိတယောက်လည်းနေမှာမလို့သူအနှောက်အယှက်မဖြစ်အောင်ဆောက်ရမယ်နော်သမီးဟုတ်ကဲ့မမေ
ဒီလီယာဝိထောက်တရားသရုပ်ကလေးတွေကိုထုတ်ပြီးကတင်ပေါ်မှာထိုင်ဆောက်လို့နေပါလေ။ဖုံးပြီတန်းတဲ့သူဟယ်လိုနန်းရီဝင်လဲလိုက်ပြီလား။လက်မပေါ်အန်ဒီဝင်းရဲ့ဘလို့ဖြစ်လို့လဲအသေးတံပဲ။အသေးတံဖြစ်ရတာပေါ့နန်းရီ။ဒီမှာတို့ကလေးကသူ့လိုချင်တာလေးပူစားနေလို့ဝယ်ပေးရအောင်ပါ။အမလီအန်ဒီဝင်းတို့များလေး။ကလေးတွေကလည်းသိပ်ပေါ်တာပဲနော်။ဟော။သူပဲသိစမ်းပွင့်နေတယ်။ဒါတော့ကိုကုသူနဲ့ကိုပဲနဲ့ရေဟုတ်ပါပြီနော်ခဏနေရင်ထည့်လိုက်ပါမယ်အတီဝင်းတို့တာယာလို့ရအောင်လို့โอเคနဲ့ရေကြီးဆိုတဲ့တန်းတဲ့တူသူ့သူတွေတို့တားမိခန့်တဲ့ကိုတကားဖွင့်ပြီးတော့အမျိုးသမီးတို့ဝင်လာခဲ့တယ်ထုံမျိုးသမီးကိုမြင်တဲ့အခါမှာသူ့သူတွေစိတ်ထဲမှာစိတ်မကြည်မလင်ဖြစ်သွားခဲ့တယ်ရုပ်တွေနဲ့ဆော့ကစားနေတဲ့တတိလေးတည်းထုံမျိုးသမီးကိုစွတ်စိုက်စွာနဲ့ကြီးလျက်ပါဟာမမေအဲ့ဒီတီစကက်ကလည်းလေတော်လေးနော်အဲသမီးလေးမပြောရဘူးလေသူမျိုးသမီးရဲ့ဝတ်ပုံစားပုံကိုကြည့်ပြီးညီနဲ့တိုင်ပြောချပြလိုက်တဲ့ဒီဒီလေးကိုသူ့တွေကလှမ်းပြီးတော့ဟန်တာလိုက်တယ်သူမျိုးသမီးကသူမရဲ့ပတ်စံအိတ်ကိုကတင်ပေါ်ကိုဖြစ်တင်လိုက်ပြီးရင်တော့သူမရဲ့ဝတ်စားတွေကိုသူ့သူတွေတို့အစ်စ်မတွေချုပ်ပြလိုက်တယ်အိုးဒုက္ခပါပဲတဲခဏနေတာဝတ်ထားတဲ့သူမျိုးသမီးရဲ့ခန္ဓာကိုယ်ကိုသမီးဖြစ်သူကိုမမြင်စေလို့ဒါမှမဟုတ်ဒီဒီလေးရဲ့မျိုးလုံးတွေကိုသူ့တွေလည်းနဲ့လှမ်းပြီးတော့ပိတ်ပြလိုက်တယ်โอ้ขัดตาเวดีแม้กะเลียบะลุเลยรู้สิเนี่ยกูไม่เสร็จแต่ปูล่ะไม่ติดอยู่วิสาถ่าราก็เลยไม่มาก้าวไล่ตาเสี่ยหยองเทโจหลุดตาดีปูเซวิดไปแล้วฉ่อดล่ะไม่เอาทีบ่าวตะกั่วก็แล้วหนีไปโทမျိုးตะมี้อ่ะตะแตตะแตวิสาฤาโฉบี้เหยนาวปะปั่วฉาจองสะเปนวันเสร็จตะซองก็เว้ยไล่เลยไอ้หนอตุกะเนมาตูวนแห่ไล่เหยมี้อ่ะลุติดล่ะโอเคดีกะเลียดาซุซุเยตะมี้เลยบ่าကလေးတယောက်နဲ့လေပါဒီလိုမျိုးတော့လာလို့မယ်မထင်ပါဘူးကြည့်ရတာတော့ခင်ဝင်းစနဲ့မိလာပြီနဲ့တူတယ်ဟုတ်ဒုက္ခပါပဲကျက်စရာလေးပဲဒါနဲ့မင်းနဲ့မိရဆွတ်ဆူလာအပြည့်စုံကတော့ဆွတ်ဆူတယ်ပါဒီဟာတို့နဲ့မိရရွှေကြီးပါမင်းတို့တော့ခင်ဝင်းလာပို့တာလားဟုတ်ပါရဲ့ရှင်ဒါပေမဲ့မက်ဆေ့ကအနေဝင်းကိုတီးလို့လားဟင်းသိသိတာပေါ့တို့လေဒီနေရာရအောင်လို့သူပဲပို့ပေးတာလေ။အော်အဲ့လိုလား။ဒါဆိုအမလည်းနေရပေါ့နော်။အင်းဆိုပါတော့။ဒါနဲ့မင်းဒီနေရာမှာဘာလို့ရမယ်လို့ဒေါခင်ဝင်းကပြောလိုက်လေ။အထယ်ချုပ်လို့ပြောတယ်မှာ။ဒေါခင်ဝင်းဒေါခင်ဝင်းခမည်းရဲ့လောဘတရားမင်းကလေးပဏျောက်ရဲ့ဘဝတွေကိုဖျက်ဆီးနေအောင်ပါလေ။ခလေးတယောက်ရဲ့မိခင်ကိုပါမချမ်း။ခမည်းကိုလူလို့တောင်မခေါ်တိုက်တော့ဘူးပဲ။ငါဘာလို့ရမလဲ။ဒီလောက်ကဘာလို့လဲဆိုတာကိုဒီမင်းကလေးကိုပြပြလိုက်ရမလား။ဟိုးသူ့ဟာသူ့နှုံအလို့အလင်ခဲရပြီးရောက်လာတာပဲ။ငါနဲ့ဘာမဆိုင်သေးပါဘူးလေ။ဟုတ်သေးပါဘူး။သူ့ဟာငါလို့လို့လွတ်လည်းမဟုတ်ဘူး။သူ့မှာသမီးလေးလည်းရှိနေတယ်။သူ့သမီးလေးအတွက်သူ့ဟာဆံမြမိခင်တယောက်ပဲလေ။သူ့ဘဝပြည့်ရင်သူ့သမီးလေးဘဝပါအိပ်မက်ကြီးဆွနေသွားမှာ။မဖြစ်ဘူး။ဒီကိစ္စကိုတတိယနဲ့မျက်ခွေပြုလိုက်ရင်ငါဒီလေဒေါခင်ဝင်းနဲ့မချနာတဲ့ဂျွန်စရာတရဝါတကောင်ဖြစ်သွားမှာ။စွစွတွေရင်ခုတို့ပြောတာကိုသေချာနားထောင်တော့ဟုတ်ကဲ့ပြောပါမဆွေကြီးဒီနေရာမင်းသိထားတဲ့မျိုးအထက်ကျောင်းဆက်ရုံတခုမဟုတ်ဘူးရှင်တွတ်တွယ်ရင်ထဲမှာပုံနေသွားခဲ့တယ်ဒီနေရာကလေမဆွေကြီးမြေဝန်းကမျက်ရည်စာတွေကခြေဝဲလိုလာခဲ့ပါတယ်မိန်းကလေးတွေရဲ့ဘဝတွေကိုငွေကြီးနဲ့လဲလှယ်ပြီးတော့အလိုရမက်ကြီးတဲ့ယောက်ျားတွေစီမှာခြေတော်တင်ပြောတော်ဆက်ချင်းခံရတဲ့နေရာပဲဆွတ်တွယ်ရွှေရဲ့စကားကိုကြတော့သူတို့ရင်ထဲမှာမိုးချိုးပြစ်ချလိုက်တယ်လို့ပါခန္ဓာကိုယ်တစ်ခုလုံးနဲ့အေးဆက်တောင်းခဲလို့သွားရတယ်မိဒီစကားတစ်ခုမှပြန်မပြောနိုင်တော့ပဲဆုံးအားလို့သွားခဲ့တယ်တန်မြားဖြစ်ဖွယ်တစုံတစတောင်မရှိရအောင်ပြည်ပြင်းလွန်လှတဲ့ရန်ကုန်မြို့ပြရဲ့ကျောင်းဖွယ်ဖယ်မယားလှက်ွက်တွေအောက်မှာသူတို့ရဲ့ဘဝတိမ်မြုံရတော့မဲ့အဖြစ်တွေကိုတွေးမိရင်သူတို့မြေဝန်းကမျက်ရည်စာတွေဟာပားပြင်းထက်ကိုအတိုင်းစားမရှိစီးပြိုလို့ကျလာခဲ့ပါတယ်ဟုတ်ကဲ့ပါရှင်ဇလန်းလေးရဲ့ပထမပိုင်းကတော့ဒီနေရာနေမယ်ပြီးဆုံးလို့သွားခဲ့ပါပြီဇလန်းလေးကိုတင်ဆက်ပေးတဲ့သူကတော့ကျမဖြိုးပဲဖြစ်ပါတယ်နားဆင်ပေးသူအားလုံးလည်းကိုစိတ်နှပြကျမကြပါသေးရှင်